Entertainment Channel ကို Subscribe လုပ်ထားနော်။ ပါစံ9000လောက်ရှိတာ။ဟိုရှိရင်ငါကခဏလောက်ချိပါပါ။အော်ပြင်ပပြရလေကွာ။ငါရောက်ကပတ်စံ9000ရှိရေယုံမြောက်ပေါက်နေလို့လား။မင်းကလုံးတော့ပြစားရေးစရာ။နေပါလူခဲတော်မကတော့။ဘာကောင်းမှမသိဘူး။မင်းကတော်တော်လိုက်ကန်းဆုံးမသိတော့ဘူး။ဒီကောင်းစီမှာ9000တော့ချိရတယ်လို့။ပြောပါ။ဒါဆိုရင်မင်းစီမှာရှိလား။ဟိုငါပတ်စံရရနဲ့ငါချက်ချင်းပြန်ပေးပါမှာမဟုတ်ချိပါ။လုံးပြန်ပြီကွာ။ဟဲ့။ဒီအချိန်လေး
မင်းတို့စကားကြားရတယ်အားရှိစရာပဲနော်ငေါ့ပါလေကွာစီထုတ်ဖို့ဆိုပြီးတေးစရာတွေစီရတချင်းတွေဝယ်လိုက်ရတာတောက်တော့လဲပဲကွာလွယ်ပါဦးဟာဟဲ့အောင်လေမင်းတို့နှစ်ယောက်လေအခုလိုမျိုးအပြိုင်ဆိုင်ကြီးနေလို့ရတော့လေဟဲ့အောင်ဘာပါစက်မှရှိလာမှာမဟုတ်ဘာအလုံးမှလည်းဖြစ်မှာမဟုတ်ဒီမှာရအောင်မင်းတို့နှစ်ယောက်ငါခိုင်းတဲ့အတိုင်းလုပ်အုံနောက်နဲ့ကျားတော့ဟုတ်ပါပြီမခင်ကြီးရဲ့ဒါပေမဲ့2000ဆိုတာမများလုံးဘူးလားဟုတ်မများပါဘူးဒေဗေကဟိုလဲသားကြခင်အတုတွေတော့မှလေ1000กว่า2000ပေးရတာဟိုဒါအစစ်ရှင်အစစ်တခြားကန်ကြည့်ပါအောင်ခင်များကြခင်ကြီးကစကဲဟန်းကြီးပါဗျာကျုပ်သိပါတယ်ဟုတ်စကန်ဟန်းမို့လို့ဒီစေးရတာဗောဒါပြန်လဲဒီလိုလုပ်ပြန်ဟိုတတောင်းခွဲရရူမယ်မရမယူရှင်းလားကျော်ဟောဟိုတတောင်းခွဲတော့မလုပ်ပါနဲ့ဟိုတတောင်း8000တော့ပေးနော်1800ဒေးဘစ်ကဘူးဆိုရင်ဖယုံမတီးဘူးဆိုတာခင်ဗျားသိပါတယ်နော်တတောင်းခွဲမရရင်မယူဒါပဲ
จม่าเลยเลยโอ้ตะต้องเช็ดถังมาไม่ย่ายังรู้ไม่ย่าเลยวะตะต้องเช็ดถังเราไปไล่ป่ะถ้าสุเลยจั่วเปียลั่นๆได้เปลี่ยนจั่วไปတော့ဟုတ်ဟုတ်ကဲ့ကြွားပါမယ်ကြွားပါမယ်ကောင်းနေကောင်းနေအကုန်ကြတောင်းတတ်တာသေးတယ်ဟယ်လိုလူမန်းကိုမသိဘူးလူခွာစားပြောရတာအာညောင်းတာပဲဖက်ခင်ဘယ်လိုလဲဗျအဝေစားရရောင်းတာအဆင်ပြေရလားအားလုံးနဲ့အဆင်ပြေတယ်ဟေးลูกว่าซาอูเดเป็นนางงานเนี่ยอปอกลั้นโกไม่เตออูโหเฮ้ดิมาจิซ้ํามาโหเฮ้ดีเลดาโกงาอูเดเป้โกตะตอง8000เนี่ยยาวนาเฮ้ตูอ่ะตะตองกว่าเนี่ยสิดเฮ้จิซ้ําดิปิซี้โหไซบอร์ตินไลท์โดชิโอชิเนี่ยโห2000 2000กว่าอตาเลยามาเฮ้อืมหอดตาบ่ตอง8000ซะราลิโปซูปัสสัตตันปิสละคักโกดันเนเฮ้เฮ้ไอ้ลูยี่อ่ะเลยปัสสันชื่อตะหลอตูเมียโหเลยอละกานีนี่โลจินนาเมียนกัปโผโกกาวอ๋ออะดูโลบ่ะไอ้หนูจน18,000ไปมั้ยยอมมั้ยเอ้ยยอมมั้ยไอ้ปะสันเส้นได้ชื่ออ่ะโอ้ talking อีอ่ะเลยเปียโหละกုံโกอ่ะ5เยอะหลอกไปหลู่ร่อดาเปียโหละกုံมาอยู่ละเนาะไปไล่บาเปีย तू อ่ะใจล้วนจริงโตองวนเนี่ยอ่ะเนาะละกုံมีไปไปไล่บาเปียเอ๊ะๆอ้าวสรุปเช่นเนี่ยยอมมั้ยลิดาวเนี่ยตะครู่ก็ชื่อเนาะลากุนนาเนี่ยฉิจินเนี่ยเองล่ะตองมาอุ๊กกาบาใส่จ๋าซ้ํามาเนาะแม้มาติสาอูดูมาซูกะดิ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 ไอ้กะดิไอ้สกาโหละไก่ท่าได้ก่อลากุนนาเนี่ยฉิจินไปมั้ยဟုတ်တယ်เอ๊ะๆๆเนี่ยน้องยอมมาแหละเดี๋ยวลากุนนาเนี่ยลาอยู่มาเนาะใส่จ๋าสะสะลาอยู่ล่ะกระดาโอเคตลอดเลยฉะชิงเนาะเฮ้ดิจาเกโหมิ้นโหมักเก็งจีอ่ะย้อมไล่เด้ห่อล่ะอู๋ล่ะห่อเลยเนี่ยไงบ่ผิดโหล่เลยบ่แม่นมันผิดบ่กูว่ะโหบะหลอกไปอ่ะเลยสรว่าติจินโหล่ะอ๋อซี้อ่ะတော့ตึกไม่มาบ่กูอังเกเหดิจาเกเซคันด์ซวยแม่เลยสายหมอยกตัวเนี่ยอเนซู2000กว่า3000อตาเลยเว้ยเปียห่อปุกกา1000กว่าฉ่องซี้เนี่ยย่าฉ่องย่าเลดาซิ1000กว่าเหรอห่อเด้1000กว่า1000ฮะงาจ่าတော့1000กว่าน่ะไม่ยอมပိတ်တာမာကြီးโอ้နေ ਉਹ ခုမှတတိရတယ်ဟိုဒေါခင်ကြီးကပြောတယ်ဟိုဒီအင်ကြီးကိုတဲ့အန်ငယ်ကရေတောင်းဝယ်တယ်ဒါပေမဲ့ဒီအင်ကြီးကအန်ငယ်လို့အဖိုးကြီးတွေနဲ့မလိုက်တော့သူကမရောင်းတာဟုတ်တယ်ဟုတ်သူပြောတာဟုတ်ပါပါလက်ပါဖြစ်လို့ဒီကြက်ကနေမလိုက်ရမှာလေဟဲ့ဒီမှာငါအသားဖြူတယ်အချမ်းအမောင်းလည်းကောင်းတယ်ငါပါပဲဝေးဝေးလိုက်ပြီးသားလှပြီးသားပဲအဲဟုတ်တယ်ဟုတ်တယ်အန်ငယ်လေဗျာအဲ့ဒါဆိုလဲရှင်းနေရပဲဒီကြက်ကဥက္ကစီကနေအန်ငယ်ပြန်ဝယ်လားလို့ရင်အဲ့မိန်းမရှိမှာအရွယ်တိုက်ကိုအနိုင်ဝေပြလိုက်ပေါ့ကဲနော်ရောနော်နေစားမအောင်ကွာဟုတ်ဥက္ကာဒီဂျာကင်ကိုပြန်ရောက်မှာမဟုတ်လို့နော်ဟာအငယ်ရလေဗျာမဟုတ်တာမရောက်မှာဘူးဥက္ကာငါမင်းကို request လုပ်တော့ပါကွာဟဲ့အငယ်ကြီးကိုလေဟိုဒီဂျာကင်လေးပြန်ရောက်လိုက်ပါကွာအဲ့တော့မှလေငါတို့အငယ်ကြီးကလေဘာဝဲဝဲလှတယ်ဆိုတော့ကိုမိန်းမကြီးတီသွားအောင်လို့ပါကွာနောက်တကယ်ပြန်ရောက်လိုက်ပါနှောင်းစီကြီးချောင်းလိုက်ပါဟုတ်တယ်တယ်ပြန်ရောက်လိုက်ပါကွာပြန်ရောက်လိုက်ပါအဲ့ဒါလည်းပြီးရောကွာအငယ်ကြီးလိုချင်တယ်ဆိုလို့ရှိရင်လည်းအရင်က1000ကျော်ပဲပေးမုတ်ဖိုးလေးတော့3000ကျော်တော့ပို့ပေးပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော်တော်မိုးတော့ပို့ပေးရအောင်ဟုတ်တယ်အဲ့မဲ့တော့ကျွန်တော်ကသူများဆိုရောက်မှာမဟုတ်ဘူးအငယ်ကြီးမို့လို့အားနာလို့ရောက်နေအရင်က1000ကျော် 3000 ကျော်ရမှာအေးပါကွာဟုတ်ကျေးဇူးတင်ပါတယ်ကွာအေးမင်းတို့ကမုတ်ဖိုး3000ပို့ပေးမယ်ဟိုငါ့ကွယ်ရမှာအမနာပါပြောတဲ့ဒီမိမကြီးငုတ်တုတ်မိတ်သွားအောင်ငါတီချာကင်ကိုဝင့်ပြခြင်းလုံးလုံးပါကွာအခု cash down ပေးလိုက်မယ်ခဏဆောင်ပတ်စံသွားယူရဟုတ်တယ်ဟုတ်တယ်အငယ်ကြီးမို့လို့တော့ဖြစ်နေဒီ3000ပေးဖို့ကဲရော့သိရောင်းနေတာမဟုတ်ဘူးနော်လဲလာဆက်ဟောကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီနေ့ဝတ်တိုင်းကတည်းကနေကဲအားဆိုလို့ရှိရင်လည်းကျွန်တော်တော့ဟုတ်ပါပါကျေးဇူးပါကွာသွားပြန်လာအေးသွားပြန်လာတက်တာတက်တာဒီဗီကွာဒီဗီဒီဗီနဲ့ပိတ်တာမှာကြီးတော့တိကြသေးတာပေါ့ကွာတွေ့ကြသေးတာပေါ့ကွာဖေလဲကောင်းလဲနဲ့လာကုန်မြန်ပြီကွာလာကုန်ပြီပေးပါမယ်ဆိုပြီးရွှေ့ထားတဲ့ပြဿနာတွေနော်ဘယ်ဟာအရင်ရောက်လာမလဲမင်းစောင့်မှကြည့်ပြီးတော့
မင်းကလည်းအဲ့လောက်ကြီးလည်းပူပန်မနေစမ်းပါနဲ့ဟဲ့ရဒါရှိရင်ဖြည့်ရှင်းလို့ရဆော့တက်ဖို့အရေးကြီးရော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 အေးရကဲလို့ဘောမလာနေရေပြီလို့ရှိအောင်လုပ်ရအောင်ဟောပါဟဲ့တယောက်မှမရှိကြဘူးလားဟဲ့ဟဲ့ဟဲ့ဟုတ်ကမင်းနဲ့ငါနဲ့ရေပေါင်းလာလာကြာပြီမင်းဒီငွေ၄၅သောင်းကိစ္စနဲ့မင်းကဘာလို့ဒါပြောနေရလဲဟဲ့ဟဲ့ငါငွေ၄၅သောင်းကိစ္စကိုငါနဲ့တော့ပြောနေရမဟုတ်ဘူးကွာငါရောကင်းကြီးရောအတွေ့အကြုံပဲပေးတဲ့ရေမျိုးငါရန်ပြပြနေမယ်ဆိုရင်မဟုတ်သေးဘူး။အဲ့တော့တော့ဟွာ။ဟဲ့။ဟဲ့။မင်းအဲ့လိုကြီးဘူဗံမင်းနဲ့။နော်။ဘာမှနာရှိတယ်။အဲ့။နော်။အုံးတော့လေ။လုံစားပြ။နိုင်ပါလားဟုတ်ဒါကဒီလိုရှိတယ်ဗျဟိုလပိုင်တော့ငါတော့အဲရေထဲမှာကူးတယ်ငါလို့အဲ့တော့ဟိုငါကြော်နေနည်းနည်းထွက်တယ်ဟောလပိုင် water fish အဲဟုတ်တယ်ဟုတ်တယ်ဟိုအားရေဟိုကလာကိုတခုကူညီဟိုကလာကိုမိတ်ဆွေတွေရှိလို့ရှိရင်စက်ပေကလာလပိုင်စီတပလင်းကို3000နဲ့ရောင်းမယ်ကျွန်တော်လမ်းထိပ်ကလဖက်ရည်ဆိုင်မှာညနေဘက်ဆိုလို့အများတိုင်းရှိတယ်ဟုတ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 ် okay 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 let's me go oh okay let's me go yes thank you never mind okay ဟုတ်ငါ့ကတည်းကဘာပလင်းလဲလပိုင်ကြီးပါကွာမိတ်ဆွေတယောက်ကလက်ဆောင်ပေးပါဟောအတော်ပဲအင်္ဂေကဟိုကျွန်တော်တို့လေလပိုင်းစီလိုက်ရှာနေရအင်္ဂေဟိုအိုက်ပလင်းလေးပြန်အောင်ပါလားဗျာအင်္ဂေကိုကျွန်တော်6000ပေးပါ6000 6000ကဈေးမှန်မဲ့နော်ဟိုတလောအဖားကန်ကျွန်တော်တို့မိတ်ဆွေလာတော့ဆိုတလုံး6000နဲ့3000တောင်ဝယ်ပါတာဟုတ်တယ်အဲလေ
မင်းတို့လိုတယ်ဆိုရင်တော့ယူပေါ့ကွာ။ဟာကျေးဇူးပါပဲအန်ကယ်နော်။ဒီနေ့တော့ဒီဆောက်တာ။ဟာကျေးဇူးပါပဲကျေးဇူးပါ။ဟာညာဦး။အန်ငယ်မိတ်ဆရာဒါတွေရောင်းလာလား။ဘယ်နှမှာကျွန်တော်တို့ဝယ်လို့ရလဲ။ဟိုလမ်းထိပ်နာလည်းပဲ။အော်။လမ်းထိပ်နာ။မင်းတို့လိုချင်တယ်ဆိုရင်တော့ငါစီလာခဲ့လေကွာ။ငါမင်းတို့ရောင်းမှာပေါ့။အော်။ကျေးဇူးပါပဲအန်ကယ်။ဖားကန်ကျွန်တော်မိတ်ဆရာလေလပိုင်စည်းဆိုရင်ရသလောက်ကိုအကုန်လိုချင်တာ။ကပလေး6000တဲ့ဆိုလို့ကတော့မင်းတို့လိုတဲ့လောက်ရစီရအောင်အငယ်တကယ်ပေါ့နော်စိတ်ချကျွန်တော်တို့ဆက်ဆက်ကိုပြန်လာခဲ့မယ်အငယ်โอเคအဲ့ဒါဆိုရှက်တပလေးကို3000နဲ့ဝယ်ပြီးဒီကောင်လေးကို6000နဲ့ပြန်ရောင်းမယ်တပလေးကို3000မြတ်ပြီโอเคပဲပဲရမလဲဒေးဗစ်ကွာဒေးဗစ်ဟေးပလေးအလုံး30လောက်ဆိုရင်ရပြီ။ Okay. ပါဒီမှာငကြောစီတော့အင်ဂျင်ဝါ။ငကြောစီ။အင်ဂျင်ဝါ။လောက်ဆိုရပြီ။ငကြောစီနဲ့အင်ဂျင်ဝါပြတ်ကိုအခုလို့ဓာတ်ရုပ်ဗေဒလေးပြပေါ်ဆက်လိုက်တယ်အာဗျာလပိုင်းစီဆိုတာဖြစ်လာတယ်လေးသာပါတယ်လေးသာပါတယ်ဟဲ့မဲဒီလိုခေါပစံပါအော်တူတူလာလို့မြင်မှမမြင်လို့ရမင်းတို့မိတ်ဆွေဟာခကြီးလွန်နေတယ်ဟာလားဟုတ်တယ်ဒါပါလေလိုချင်တယ်လို့ပြောပြီးတည်းကအဲ့ဖားကန်မိတ်ဆွေတော့မတွေ့တော့ဟမ်ဖားကန်မှာငှက်ပြားမိပြီးရှော့ဝါးလာမသိဘူးကွာတင်းနေလားတင်းနေလားဟဲ့ဟာတော်ကြောင်တောင်ရောရှောက်ပြောမနေနဲ့မင်းတို့လိုတဲ့လောက်ရတယ်ဆိုလို့ငါပလင်းအလုံး30ပုံပေးဝယ်ထားတာဟုတ်ကဲ့အဲ့ဒါတွေအလုံးလွတ်ပြစ်လဲရတော့မလားဟမ်ကောကိုရခင်ဗျာဟိုနေ့ကကျုပ်စီရငကြောစီကိုခုပဲခုလိုချင်တယ်ပဲဆိုင်เนี่ยดิมาแตกละตัดเนี่ยมาวะไอ้เหี้ยเมียไอ้ไก่กันโน้ําไม่ได้กูกันนี่มะจอซีอยู่ตรงอ่ะขะเหมียไอ้เนี่ยน่ะหมอปะๆกูขัดเนี่ยไปบาเลยมะจอซีกูตะไบซีลุบปะล่ะวะเฮ้ยว่ะเอ้าเฮ้ยกูลุบบ่าวกูกูเจอว่ะลุบเอ้ยอ่ะจ๋าเนี่ยเนี่ยน่ะกูมาติดตาจิ๋มดิฮะโหติเนี่ยปัญชาปีกะลายเอาส่งมาล่ะเมมหมดล่ะปะบูကျွန်တော်မဟုတ်ဘူးမင်းနဲ့လာယူခွင့်ရှိသွားတော့မှတ်ပြီဟမ်ဘာလို့ရမလဲစင်တာနေတာမှားနေတယ်ဟုတ်ပါဘူးအဲ့ဩကာဆိုတဲ့အကောင်ဓမ္မလည်းငါကြက်ကိုဩအဲ့ဒီကလာလားရှင်းပေးမယ်ရှင်းပေးမယ်နော်ခဏလေးစောင့်လုံးတော့တပူပေါ်နှစ်ပူသုံးပူတွေစင့်ကုန်ပါဟေးပါဟေးပါဟိုမင်းတော့လည်းခွာဟိုအုံနောက်နဲ့လုံစားလို့မရတော့ဘူးထောက်နဲ့လုံစားမှာဘောလို့ဟုတ်ကဲ့ဟုတ်ကဲ့ဟိုနည်းနည်းဖိုင်ခိုင်းလိုက်မလွတ်လို့နည်းနည်းတော့ဘူးဘယ်နည်းနည်းပါလဲဘယ်နည်းကိုကြီးကိုလည်းလာမကြိုလို့တဲ့ဒီမှာလည်းစိတ်ကောက်ကိုကြီးတိမရဘွဲတာရပြီလားအခုလေးဒီကလေးစိတ်ကဂုံသေးတာဟာတပည့်ရဲ့ဒီကောင်စိတ်မကောင်းဘူးမမဘူးဦးရဲ့ပဲဟာအယုတ်တယ်ဦးရဲ့ပဲကြီးရပြန်လေအောင်လေအောင်ဟာယုတ်နေစမ်းမအောင်ကဲအင်းပြန်ကြရအောင်အဲ့ဒါလာကြောနဲ့တူတယ်ကွာစော်လေးကတော့လမ်းနေတယ်ပြီးပါစော်တော့မိုက်ဟာခွေးမလာဘူးငါလည်းဘယ်တော့ပြောလဲခလိနာတော့ကောင်းပြီပါသမီးကခေါင်းနဲ့ထည့်မထားနေလဲလာသွားမယ်အင်းပြန်ရအောင်ဟာကြည့်ပြီးချိန်မစည်းတယ်လို့ဆော်ဖော်ကားကောက်โซลีมีละหีเลยเสียเสียเลยตอนเนาะคยียอมมาใส่เดดี้ตะบี้โอบดิไปท่าเอาเจ้าอยู่ตรงกลางเลยดีแย่มาอุกกาโอบาเอียาဆိုတော့လူ3ယောက်ကိုလွတ်အောင်ရှောင်နိုင်ဦးတော်မစင်းရဘူးဆိုတော့ဆိုလိုစကားရှိတယ်อุกกาဆိုတာซอซอကตะมี้เนี่ยก้าเกมมาတွေ့ခဲ့တယ်ตะเป็นบုတ်ไตเนี่ยกองသူတို့၃ယောက်ကဟောဒီရှေ့ရမျက်စောင်းတို့အိမ်မှာစုပြီးငှားနေကြတယ်။အဲသူတို့နဲ့သမီးလုံးဝမပတ်သက်ရဘူးနော်။ဒေးဘာကြည့်လို့လဲ
လူရှုပ်လူပွေတွေမဟုတ်တော့ပါတယ်။သူတို့ယုံမှတ်ပြီးပုံအပ်ပြီလို့ကတော့အာလုံးကိုကျုံနဲ့ကုန်မှာပါ။ဟဲ့ဦးရွေဟောဦးရွေတမီးရောက်လာသူလာဆတ်စုတာ။ဘာ?မမမမတရင်လာမေးတာ။ခင်ဗျားကိုဘသူတရင်ပေးလိုက်ပြန်ပြီ။ဟောလက်ထက်မှာလေဥက္ကာတဲ့တွေ့ခဲ့လို့ဟောက်ဟောက်လာကြည့်တာ။ဟောတွေ့လာတယ်။ခုပြောရင်းဆိုရင်ပြောလို့မှမဆုံးလေဘူး။ဒီကောင်လေးရဲ့အမွှေးစရာတော့စပြီ။ไอ้จี้อ่ะแหละกว่าหมูย่าနေတယ်မျက်နှာနဲ့ဘာလဲမင်းဦးသေးပဲတမီးကိုညှိနေပြီလားဟုတ်တယ်ကွာငါဦးသေးပဲရဲ့တမီးအင်ဂျယ်လေးကိုငါရဲ့ရှင်ထဲမှာတန်းတန်းဆွဲကိုချစ်နေပြီဦးသေးပဲမှာကွာဒီလောက်ချော်ပြီးချစ်စရာကောင်းတဲ့တမီးတယောက်ရှိနေလိမ့်မယ်လို့ငါထင်ုံမတင်တာဦးသေးပဲကိုငါလူပြိုးကြီးမှတ်နေတာမဟုတ်ဘူးဦးသေးပဲကလေသူ့မိမနဲ့ क्वे နေတာအင်ဂျယ်လေးကသူ့အမေနဲ့ရန်ကုန်မှာနေတာအခုဒီယိုအင်ဂျယ်လေးကအလဲလာတာပဲဖြစ်မယ်ဟာโอ้ดาซูเอ็งเจลียาโอ้เฉิงแหนยางกงก็เปลี่ยนมาบ่เปลี่ยนมาบ่ฮะบ่แล้วเมี้ยตู้ไม่เปลี่ยนสีจีนเนี่ยตะคาแล้วขอท้าจีนโหล่ะเอ้วะงาดิเอ็งเจลีโอ้งาเยฉีเนี่ยมางาทาร่าโอ้ตีนท้าจีนตั้วบีอกกะเมี้ยก็ตั้วบีเนาะอายุอเมซาจ้วยตุโลผิดเลยบีเมี้ยแหละวะเปียวยัดไล่เปียวดิเมี้ยโนอเมซาจ้วยตาแล้วนอกมาจ้วยโหมาโหมาลาเนบีอ๋อบาลาเนี่ยแหละโหมาอู้ดิบิลาเนดากว่าတယ်မှာလည်းနှလုံးမွေးနေတော့ကြည်ကြလဲလို့။အော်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 ပါနေရ။နည်းနည်းလုံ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 းရောက်။ကျွတ်လို့လာနေပြီ။ဟာ။အေးမလုပ်လို့လေ။ဘယ်ကောင်လဲကွာ။ဟမ်။ဘာလဲ။ငါသမီးကိုလူမြင်ကွင်းမှာဖက်လာရက်လာလောက်တာ။လူဘယ်ကောင်လဲ။ဟုတ်ကောင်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 ။ဟာ။မင်းကဘာကြီးရွက်ချက်နဲ့ငါသမီးကိုဖက်တာ။ဒီကိစ္စအခုရှင်ဖက်ကျင်သိတွေပေါက်လာလို့ပါဘာကွာဟိုတမီးဖက်တာမဟုတ်ပါဘူးလို့ဟိုအင်ဂျယ်လေးကလည်းငါပြောကုန်နေပြီးချော်လဲမှဆိုတော့ကျွန်တော်ကကာလိုက်တဲ့သဘောကဲလိုက်တာပေါ့နော်အဲ့သဘောပါဟဲ့ငါယောက်ျားပါကွာမွေမွေချင်းချိမြင်တယ်မိတီယုံမြင်လို့ဒီချုံထွင်တာမဟုတ်လားမဟုတ်ဟဲ့ဟဲ့ဒေးဗစ်တို့ကဒါမျိုးကြီးယုံနေယုံနေဟုတ်ကဲ့အေးဒီတစ်ချိန်တော့ရှိပါစေတော့နောက်တစ်ချိန်ဆိုရင်တော့မင်းတို့ဒါနဲ့တို့ဒါပါနဲ့ပြီနှစ်ပြူလုံးဟဲ့ကာနှစ်လုံးမြူပါနှစ်လုံးမြူကြာကြောက်ဆုံးပြီးတော့တုံးပါဟဲ့မာချာရဲလက်ကုန်တာနှစ်လုံးမြူဟုတ်ဒီမှာမင်းတို့တီထားပေါ်ကငါသမီးလေးကငါရဲ့အသက်ငါသမီးကိုခြိကဘာကြီးကဘာလှုပ်လို့ရတော့
ဟာဒီနှစ်ပြူးလုံးနဲ့အေးဟာဒီနှစ်လုံးပြူးနဲ့တွေ့သွားတယ်ကြားလာကြားပါလေကြားကြားလေဒေးဗစ်တဲ့စကားကိုနှက်ခါမပြောလောက်ရဲရင်ထပ်လောက်ကြည့်လိုက်မလို့မလို့တော့ပါလောက်ကြည့်လိုက်မလို့တော့ပါမလို့တော့ပါဘူးခုနကနောက်တကလေးအင်ဂျယ်လေးကိုလူမြင်ကွင်းမှာကျွန်တော်မဖတ်တော့ဘူးလူချင်းတဲ့နေရာကြားမှာဖတ်ဘူးဒီလိုမှပေါ့နိနိုင်နိုင်ဘာပါဘာလဲမဟုတ်ဘူးလူချင်းတဲ့နေရာလည်းမဖတ်ဘူးနောက်ဘယ်တော့မှဖြစ်စရာဘူးအတကတိပေးတယ်မင်းနဲ့ချက်ကနင်းမမစင်းစားနဲ့စင်းစားပါဘူးမစင်းစားမင်းအဲ့လိုချက်ချက်တတိထားဒီဘက်ကဘယ်ထက်ကြည့်ဟုတ်ကဲ့ဟုတ်ကဲ့ညိုသွားမယ်မင်းတို့မင်းတို့အားလုံးထပ်ပြောလိုက်ဟုတ်ကဲ့ဟာလာမယ်ဟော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 ဟလာလာလာပေးတာဟုတ်တော့အတုံးလိုက်ဖြစ်လို့ရှိပါမနေတော့ဒီစိတ်ရင်းလို့ရမယ်လို့ပါရင်ဒီကောင်လက်ကောင်ကအဲ့ကျွန်တော်ပါရတာပြီးရင်ကော့ကိုဖတ်ကြည့်ရောက်ဖတ်ချင်ဖတ်ပါဘုတ်ကွာဖတ်ကြည့်ကွာဘာတော့ဖတ်ခဏဖတ်ကွာဟဲ့ကောင်ကဟာဟမ်ဘယ်လိုငါသမီးနာဘာလာလုပ်တယ်ရည်ရတာလားပြည်ဘာမမမမမကိုကျော်ရိုးသားလာနေတာရိုးသားလာနေတာလို့ပြောတာငါအခုမှပြောင်းလဲပြောင်းသားလုပ်နေလို့ပါဟမ်မင်းကငါဒီလောက်ပြောထားတဲ့ကြားတွေကဟမ်ပမာမခန့်လုံရတဲ့ကမလုပ်ပါဘူးမင်းကြည့်ပါလို့တိမ်မတာပြင်မယ်တော့မလုပ်ပါဘူးမလုပ်ပါသေးဘူးဟမ်ဟုတ်လို့ဟုတ်ပါတယ်ဟဲ့ဟုတ်ပါတယ်ဟုတ်ပါတယ်မမဘူးလေမမဘူးလေတတ်တဲ့ဆင်းသိမယ်လို့လာပေးတာဟောပေးတာဟာသမီးချင်းသာကြည့်ပါလို့လေပါလေပါလို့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 လေသမီးတိတလက်ကြည့်ပါမင်းတိုင်းမလားပါလို့လေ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 ဟာဟောဟာဟောကဟာလုံးကြပါဦးဗျာကျွန်တော်တကယ်ကြီးတနတ်မှန်သွားလို့ဟာဒီတော့လက်မတည့်ပါဘူးကွာဘယ်လိုလုပ်ထိသွားလဲမသိဘူးဘွိကိုင်းရတာဘွိကိုင်းလူသားမနဲ့ထောင်ထဲဆန်တော့မယ်ဘွိဟာငါထောင်ထဲမယ်ဟုတ်ကဲ့ဟာကျူကြီးကဲပါကွာကျူကြီးငါ့ပြေပါဘယ်လိုလုပ်ကြမလဲဟာလူလေးပါလေးထားပါဘောင်းပါရောသိလေးပါလေးထားပါဘောင်းပါအင်ဂျယ်လေးဘောင်းရဲ့အင်ဂျယ်လေးရောကိုကချစ်တဲ့စေချောင်းအခုလိုစွန့်စားလိုက်တာပါအင်ဂျယ်လီရဲ့ကျမပြောလေကိုကရဲ့ကိုကတည်ဝရဲ့လေကျမဘလို့ပြရမလို့သိမှာမဟုတ်ဘူးပြောလေတေရီရလဲထောင်ကြအောင်ပါဟုတ်ပါတယ်ကွာဒီတော့ဟုတ်ပါတယ်သမီးဒီတကတော့တေရီကိုကျုံနေပြီထင်ပါရဲ့ကွာဟုတ်ပါပြီတယ်ပါတော့ဘယ်လိုလဲโอเคเอ็งเจลีนမျက်နှာကြောင်းအင်ကထောင်မကြစီရပါဘူးအင်ကဟဲ့တနတ်ကိုကျွန်တော်ကိုယ့်အဖို့ယူဆော့ပြီးဖြစ်သွားတယ်လို့ကျွန်တော်အလုံးပြောပြပါမယ်ကျွန်တော်တနတ်ပေးပါအင်ကကျေးဇူးတင်လိုက်တာဥက္ကာမင်းကျေးဇူးဘယ်တော့မှမပေးပါဘူးရောတနတ်ရောအင်ကလေးဘိုးကမသိခင်လေဘိုးကကိုချစ်တယ်ဆိုတဲ့အဖြေလေးကိုပေးခဲ့ပါလားအင်ဂျင်နီယာအဲ့ဒါကြည့်ဦးသားမရရင်ဘိုးကဘဝကောင်းမှာမဟုတ်ဘူးစိတ်ကဘာလို့ရနေတာအဖြေမများပြေးလိုက်ပါသမီးဟုတ်ကဲ့ရန်သာဘူးကောင်းပါဘူးဟုတ်ပါတယ်မရရင်ဥကောင်ချစ်တယ်လို့ပြောလိုက်လေချစ်တယ်လို့ပြောလိုက်လေပြောလိုက်ပါသမီးဘိုးကကိုပါကျမလေးဘိုးကကိုချစ်ပါတယ်နော်ဟင်ကျေးဇူးတော်နော်
ချစ်စရာလေဟုတ်ပါပြီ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 အဲ့ဒီရဲ့သွားရီပေါ့ဟုတ်ကဲ့ဒီကောင်တက်နေမှတော့ဟုတ်ရဲ့လားကိုရတဲ့ဒါရီလည်းမတွေ့ဘူးဘယ်မှလဲကိုဘယ်မှလဲဒါရီဟုတ်နောက်ပိုင်းကသွေးမဖက်ဘူးကျောင်းတကယ်မလို့တော့သွေးထွက်ပြီးသေးမလဲဗျအငဲတနက်ကြီးတဲ့ကိုကျွန်တော်တို့နှစ်ယောက်ပေါင်းပြီး blind ချိန်ခံခိုးထည်တာဟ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 ဲ့ကောင်လေးဟာနေတော့ငောက်လက်သားတယ်ဟာလားဟဲ့ဒီခါတော့ဘယ်မှာအောင်ချစ်တယ်ဆိုဟွန်းဘယ်သူပြောလဲသူဝယ်မနေရပြောပြီးတော့ချစ်တယ်ဆိုပြီးတော့ဟောအဲ့ဒါလေသူကတိတ်တော့မယ်ချင်တော့သူများတနာပြောပြောလိုက်တာအတီယူနေနဲ့ယူမှာပဲယူမှာပဲเนาะချစ်ချင်းစာတနာချင်းဟာတဲ့အင်ဂျင်မောင်ချစ်တယ်ဆိုမှတိပါလေเนาะလူလဟိတာသမီးသာလွတ်ပါဦးဆိုလွတ်ပါဘူးဟာလွတ်ပါဘူးလွတ်ဘူးကွာဒီတန်းမှာဘူးဖြစ်နေရတယ်ထောင်းတာကောင်းလားကောင်းပြီဂဂပါဆိုလူပေါင်းဘူးအော်သူဖြစ်နေရတယ်လို့ဟာထောင်းတာရတာရှိလားအရှိတာပေါ့ဟမ်ဘာဟာဟာအငယ်အတူပြီးလေတော်လာတော်လာဟမ်လောတဲ့မြင်းစီထတာပေါ့လေမအောင်လေကိုယ်ရှားမှပြည်စီထွက်တယ်လို့ပါအဲအခုခင်ကကျောင်းမကစမ်းမခွက်တော့တော့တဲ့မြင်းစီထွက်ကြလားကွာမကြီးတော်တော်တန်းကြီးကောင်းကြတယ်ဖယားနာမှာဖက်လာရတယ်ဘလူးလည်းဖြစ်နေကြတယ်ဘင်းမကြောက်ပါမကြောက်နဲ့ကြီးအောင်တော်တော်တန်းကြီးကောင်းကြတယ်ကိုကြီးရဲ့ဖယားနာကောင်းတယ်ဒီအမိုက်မအောင်မခေါ်တာကာရန်တော်တော်ကောင်းတယ်ဟာဘလူးရာဘလူးတန်းကြီးတန်းကြီးတော့မလာတယ်လူရဟိုကောင်ဘာမှမလုပ်ပါနဲ့နော်မကြောက်ဘူးဒီမစားမိတ်ကဒီနေ့တော့ဒေးဗစ်လူတပီးခေါင်းထဲဝင်မယ်ဒီနေ့ကတော့လေလာနေပြန်ပြေးဖို့တာခေါင်းထဲဝင်မယ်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 ခေါင
เอ็งจะได้ตะนาวว่ะเหรอกัวเปียจ้าๆว่าแม่ตั้วเลยอายุจี้ช่องมาเลยเมิงกูไหนกันดิไงแย่ปลาพี่ผิดไปแล้วดิอเนไทมาตัดตาเนาะไม่อ่ะเลยกัวงาตู่ตะเกยจิตตาว่ะอะเย็นน้องอ่ะหลูโหงาเปียวเซียเป็ดสิปอกแกงาชอกลงเนี่ยบ่กูอ๋ออฉิอฉิฮะอฉิอ่ะตะโกอซูไม่อ่ะบาล่ะโนอืม อารมณ์ตากายาเว้ยมีโอเดดดี้ปิ๊งๆท่านน่ะตะรีไม่ท่านน่ะเนาะนี่กะเดดดี้ไม่ตีเว้ยเนี่ยโกตบอโกซอมบี้อเปลี่ยนถั่วลงอ่ะเนาะชั่นแน่ล่ะไปไม่ซึนเนาะเฮ้ยเดดดี้ตะเมียวชั่นน่ะซื้อจินเนาะหอกตาอยู่ชั่นทุบเปาะอเปลี่ยนถั่วจินน่ะเอ้ยกองดามาเดดดี้ต้องมีว่ะเอ้ยบ้าพี่บ่าเปล่าเลยเอ้ยอ่ะพ่อเดดดี้ ว่าไม่กล้าเลยไม่เคยไม่ติดไปเนี่ยฉันเนี่ยจะล้างน้องเผ็ดรู้อะไรเปล่าล่ะเอ้ยย้อนเนี่ยลงเงินจี้ไปสิฮะไปถ่าได้กระดิโอแผ่ลงมาแล้ว
ဒီတခါငါအဆုံးမဆုံးနဲ့ဟာကြားကြားယောဤဗျာဖိတ်ချမနော်ဖိတ်ချသားမကိုကြီးဟာကျွန်တော်တူမောကျွန်တော်ကိုယ်တိုင်စောင့်ကြည့်ရုပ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 ်လုံးလို့ရတော့ဒီနှလုံးသူနဲ့ပြည့်တယ်ဒါတက်တယ်ဝိတော့ဆိုးသေးပါဟာဓမ္မငါရောက်ပါလိမ့်ပါအေးပြေပြေငါဘယ်ခေါ်လာ哦ကိုညိုကြီးရေကျွန်တော်တို့ကကိုညိုကြီးကိုပြည့်ပြည့်စုံစုံအက်ခံနေလို့ပါကိုညိုကြီးလာပါဟာရရငါအိမ်မှာတမင်ဝစားခဲ့ပြီးပြီကွာငါပိုက်မစမ်းတော့ဘူး哦ကိုကြီးကလည်းဟို heavy မစားခြင်းလို့ရှိရင်လေဟိုဓာလေးပါလေပေါ့ဟိုပီယာလေးပါလေတောက်ပေါ့နှုတ်ဆိုလို့ရှိရင်လေဟိုညီလေးတို့ကစိတ်မကောင်းဖြစ်နေမှာဆိုလို့ပီယာပီယာဟာငါတမင်စားပြီးအားမတော့တတ်တော့ဘူးကွာကိုတော့ငါတူမာလေးကိုငါထားခဲ့ရတာငါတူမာငါစိတ်ကြလာမို့ငါတူမာလေးကတစုံတစ်ခုပြင်းငါခေါင်းကျိတ်နေကွာမင်းတို့မသိပါဘူးဩကိုညိုကြီးကလည်းအင်းရတော့ဓမ္မစိတ်ရုပ်ပူပါနဲ့ဒီနားမှာဘယ်သူကဘာလို့မှမလို့လဲဖျားဝင်းနေမှာကိုညိုကြီးစိတ်ချလာမှာလာပါကိုညိုကြီးကလည်းနေနေနေတော့မင်းတို့တမအုတ်ကပါပါလာလို့ရတယ်နော်ဩသိကြပါလေဟိုကိုကြီးကလည်းဟိုညီလေးတို့ကဟိုမလိမ့်ပါဘူးလုံးဝမပါဘူးလုံးဝမပါဘူးလာပါကိုညိုကြီးလေလာပါပြုစုရှင်လာတော့မှာနဲ့တို့ပြာအေးလာလာလာသမင်းစားပြီးလေတောက်ပြရတယ်အေးတိုင်မှာအဝတိုင်မှာလာလာဒိဗ္ဗေမရှိတာကွာအင်ဂျီအင်ဂျီမောင်လေးဘသူ့မှာလက်မထရအောင်နော်အင်ဂျီကလည်းလက်ထချင်လို့ပြောနေရမှာမဟုတ်တာမောင်ရဲ့အခုကလေမမကြီးအတင်းကျက်စီစဉ်နေလို့အဲမောင်ကိုပြောပြတာအင်ဂျီကအဲ့လူနဲ့ရင်းနေလို့လားอ๋อผิวดลาเมนดลาก็ไม่ติดหรอกหมองเอเจใส่แล้วม่วนซาอูอะคู่เฉยมาเลยเอเจใส่เนี่ยเนี่ยไปติดเอเจหึหมอเอเจเนี่ยไม่ควรแน่หรอกเอเจแล้วจุบาไปหมองเออะสู้หมอรู้เนี่ยคู่พี่อ่ะเนาะคู่พี่มั้ยไอ้นี่เนี่ยมาพี่ชินหมอรู้เนี่ยวี้อ่ะมาเนาะเอเจพี่แล้วดีเคสอ่ะก็เลยเปลี่ยนซ้อมกองนี่บ่มาอูพี่မာဘလို့စီစဉ်ပြီးတော့ခုပြေးมาလဲအင်ချက်ပြောပြအောင်ဘလို့စီစဉ်လဲဆိုတော့တမီးကမန္တလေးကိုအလဲသွားခြင်းနဲ့ဟုတ်လားတမီးဟုတ်ဟုတ်မန္တလေးကတငယ်ညာလေသူတမီးကိုခဏခဏလဲလာဖို့ခေါ်နေလို့တည်းဒီအဲ့ဒါတမီးသွားခြင်းလားနော်တမီးတငယ်ချင်းကဟိုယောက်ျားလေးလားမိန်းကလေးလားอ๋อแมงเลบาดาดิ่ะโตนะตะมีเนี่ยตะกรอมมาเนี่ยซักขึ้นล่ะล่ะเลยอืมป่วนๆเล่นๆเปียวอ่ะเนาะเดดี้ก็တော့ดีดอตวินตะมีโหเบ้มาไม่ทวาสิจริงอ๋อดาดิ่ะดาดิ่ะตาตะมีโหตะๆมาฉุบแฉเนี่ยเว้ยดาดิ่ะเนาะตะมีอ่ะเลยดาดิ่ะฉิดลงๆมามิเสียเนี่ยเมียมากขึ้นตองเหมียวมาเสียดิ่โซลาได้ห่าวหึไม่ไปทวาลูกอ่ะတော့ตอบิตะมียางโกตะคายเปลี่ยนมาฮะโหไอ้หลอเราไม่รู้บานะตะมีนี่แหโหเดดี้อ่ะตมิลิโอมาคว่ำနိုင်လို့ပါဒေဗီအဆောလို့တမီးကိုမန္တလေးပေးသွားလေနော်မဟုတ်တမီးတခါရဲမမိစီပြန်มาနော်ဟောတမီးရတော့ကွာဒေဒီကိုအကြက်ကင်နေပြီဟူခဲပါကိုကြီးရဲ့တူမလေးသွားကျင်တဲ့မန္တလေးကိုသွားခွင့်ပြုလိုက်ပါဟမ်ဒီမှာနေရာနဲ့ဆိုင်မန္တလေးမှာလုံခြုံစိတ်ချရသေးတယ်ဟဲ့လို့တော့ဟာဟိုကောင်းနေလေတူမလေးကိုအချိန်ပြည့်ကြားချောင်းချောင်းနေတာမတော်လို့ပါသွားရင်ဒုက္ခအေးအဲ့ဒါလည်းဟုတ်သားပဲကွာ။အင်းအကယ်ပါလေ။သမီးလေးမန္တလေးလည်သွားကြတယ်ဆိုတော့သွားပေါ့။ဟဲ့။ဟောဒါမှတခုတော့ရှိတယ်နော်။ဟာ။ဟိုမျိုးကြီးတို့အဖို့ခေါ်သွားရမယ်။ဒေရီကလည်းမဖြစ်ပါဘူး။ဒေရီကနေလာကောင်းတော့လည်းမဟုတ်ဘူး။သမီးစိတ်မချဘူး။ကောင်းပါတယ်သမီးရဲ့။ဒေရီကကြမ်းမကြီးကောင်းလိုက်တာမှတောင်းတောင်းကြီးပဲ။ချောင်းချောင်းတွေစိုးနေရလေ။ဟဲ့အဲ့ဒါက
ตีวีช่างหน้าไม่ตีอสุกเกษาผิดแต่ช่างหน้าไม่ตีเนี่ยอ๋อผิดป่าวเดรี่อ่ะอูเลขอวะลูกโลมไม่ผิดดอจาเลยตะมี้ไม่ใช่หรอกเดรี่จะคู่ผิดเลยตะมี้เห็นจ้วงมาเดรี่อ่ะเนาะอ๋อตะมี้รู้ไม่ใช่หรอกอ่ะเดรี่เดียวแท้เว้ยดีโลเว้ยหนีเก็ดอ่ะตะมี้เหรอเดรี่ด้วยบ้ามาใส่ไม่ปูบาเนี่ยอ๋อปูยะเดรี่อ่ะปูเด้ตะมี้มาเลยเปียจี้โลดีเดรี่เนี่ยดีมามีเว้ยชื่ออ่ะเลย ของใจเนี่ยมามีเนี่ยแหละเลยกวนนี่แหละสมมั้ยแหละบดูอ่ะมานอกน่ะตุ๊จาติอ่ะไม่เข้าปูเลยอ๋อตอจาใจจะคู่ผิดตัวเองเลยมาเนี่ยตะเมียวสร้างจะสร้างนี่มาเนาะแกๆๆๆดอมาเนาะดอมาเนาะดูมาอีเปียมาไปพยายามนะมีกูจั่วๆกูผิดกูอ๋ออะหล่อไม่ผิดเสียจริงรู้สิเดี๋ยวนี้อ่ะนี่ก็นี่กูโหลเลยตะเมียก็เลยบดูออกมาไม่ทวยไม่ต่อไหนอูเนาะอ๋อกูเลยตะเมียไม่ใช่หรอกเลยเดี๋ยวนี้ก็กางเลยพิสุไล่บาเนาะเลยน
ီးရဲ့ daddy ကိုဦးလေးသေချာဦးဆိုင်ထားမယ်ဟုတ်ပြီနော်ဟုတ်ကျေးဇူးပဲဦးလေးအေးရဘယ်လိုပြန်လှည့်လာကြရလဲကွာဘယ်မှာလှည့်လာမို့မင်းစီပဲတမင်လာအေးရလေကွာလာမယ်ဆိုလေဂျိုးပြောတာမဟုတ်ဘူးဟာတမင်နေဟင်းနေကိုချက်တာမှာပေါ့ကွာအားဒါလေငါတို့တော့အေးမကြည့်ဘူးမင်းအိမ်မပြောင်းလာရမပြောင်းပြစ်သေးပါဘူးကွာညဘယ်ခြံထဲမှာခြံစောင်းမရှိတာနဲ့ငါပဲစောင့်နေရတာကွာခြံစောင်းပြောင်းလို့လိုချင်တာလေအခုချိန်ကြီးမရသေးပါဘူးကွာအဲ့ဒါဆိုရင်တော့မင်းတို့ဘာမှမပုံနေနဲ့တော့နော်ဒီမှာမင်းအိမ်ကိုငါစောင့်ပေးမယ်မင်းညဘယ်အေးသေးပြန်အိတ်ဘာဖြစ်လို့လဲကွာမင်းပါပြရမှာလေဒီမှာငါတို့လင်မယားနှစ်ယောက်နေမယ်နေကွာအဲ့ဒါဆိုမင်းညဘယ်ကြိုင်းလို့ရပြီဘောမဟုတ်လားအဲ့ဒါ तू ဟာဟုတ်တယ်ဒါကငါပူပူနွေးနွေးအခုမှခိုးပြီလာတယ်ငါရဲ့မိန်းမငါရဲ့ချစ်စနီးလေးနာမည်အိမ်ကျဲတယ်ဘယ်လိုလဲငါမိန်းမလာတယ်ဘောမင်းမနေပါနဲ့ကွာမင်းရဲ့မိန်းမလေမင်းအတွက်ယမင်းယုတ်လေးဖြစ်နေဖို့ပဲလို့ရဟုတ်တယ်အမှန်လိုက်တာကွာငါမိန်းမငါတော့ယမင်းယုတ်လေးပေါ့ချက်တယ်နော်ပူတူတူဘာလို့ဖြစ်냐လဲ။အေးချက်သွားပြီချက်သွားပြီလား။အဲ့လိုချက်သွားတာကဘာအသိရစီလား။ချက်တယ်နော်။ဟာ။ကြောက်ပါလာပါ။အဲ့တော့အိမ်ထဲဝင်ကြပါလား။လာလာလာ။ဦးတယ်မေ။ဦးတယ်မေ။ဘာလို့ပြရတယ်ဟိုကျမလည်းတို့ရင်လေစကားကိုတိုးတိုးတုံးတုံးနဲ့ကျမကဘာမှကြည်မနဲ့တိဖြစ်နေတာလေမလေးခင်ဗျားတိုးတိုးတုံးတုံးမကြိုက်ဘူးလားဟာဒီကလားခင်ဗျားတန်ရတန်ရတွေးမနေနဲ့ကြည့်ပြောအခုလာတာဘာကိစ္စလဲဘာပြောမလို့ကျုပ်ကတော့တိုးတိုးတုံးတုံးပဲဟမ်ဒီအရဲ့အမောင်းနဲ့တိုးတိုးတုံးတုံးမဖြစ်နိုင်တာဘယ်ပြောနေလဲဟမ်ခင်ကြီးခင်ဗျားမျက်နှာဖျော့ဖျဲတယ်ဘာဖြစ်နေတာတော့အမဟိုအင်ဂျယ်လေးစီလာလေတာအင်ဂျယ်လေးအင်ဂျယ်လေးရောအဲ့လိုပြောအင်ဂျယ်လေးကသူ့တန်ငယ်ချင်းရှိတဲ့မန္တလေးကိုသွားနေအဲ့ဒါခင်ဗျားသိရတာနဲ့အခုဘာဖြစ်လို့ထပ်မင်းနေရဟမ်ဟောအင်ဂျယ်လေးကအခုတခါမန္တလေးသွားတော့တော်တော်ကြာတယ်နော်ကြာဆိုသူ့တန်ငယ်ချင်းအမေကနေမကောင်းလို့စိတ်ယုံတင်ထားရတယ်တဲ့သမီးပါအဲ့ဒါလူနာရောစောက်နေရတယ်ကျုပ်ကကျုပ်သမီးနဲ့ညာတိုင်းဖုန်းဆက်သွက်ရှိတယ်ခင်ဗျားသိကျင်တာဒါပဲမဟုတ်လားမအောင်နဲ့ပြန်တော့သူကြီးကိုနှစ်နေတော့တာပဲဟာအော်ညွှီးအာမြကွင်းကြီးလည်းညို့တော့အားအကိုကြီးညို့တော့တော့ဆန်နာစိကဘယ်ချိန်မှမပေါ်မှာလို့ကိုကြီးအာစစ်တော့လာတယ်ဆိုဝင်းရမရက်သေးဘူးလားကိုကြီးကမရက်သေးဘူးဟုတ်တယ်ထိတချက်ချက်ပြုတ်ပြုတ်ပြီးအန်ဂျင်နေတယ်ဟဲ့ဟဲ့အားဆိုရှင်နေဟိုအထက်လားအောက်ရှောဖြစ်နေတာအဘောလုံးမဖြစ်ဘူးနော်ဘာလို့မဖြစ်ဘူးဟိုအိမ်မလေးစနုံးစစ်စစ်ရှိတာစနုံးစစ်စစ်ရှိတာဗောဟင်းချင်တော့စနုံးစော်နေလို့မနှဲချော့ခိုင်းတာလားဟဲ့အားဆိုလို့ရှိရှင်လာခဲ့ဆေးမီးတို့နဲ့ကျမကူပေးမယ်လာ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 ကျမကူပေးမယ်ဆေးမီးတို့နဲ့ကူပေးမယ်ဟင်းဘောပါဘောပါမနေရတယ်ဆေးရမလို့ဘူးဆေးရမလို့ဘူးပြောက်စီရမယ်ကျမကူပေးမယ်ဆေးမီးတို့နဲ့ဆေးမီးတို့နဲ့အောက်ဆုံးဘောပါညိုကြီးဖြစ်ကြတော့အထက်ကိုလမ်းပြီးအောက်ကโชโรเมเนตูเร
ဟုတ်ကဲ့ဟုတ်ကဲ့ဆိုင်ဟုတ်လားဟုတ်ကဲ့ကိုကအေးဝင်ရဝင်ရဟုတ်ကဲ့ဟုတ်ကဲ့ဒီမှာကိုကမာတာတဲ့တပည့်ရဲ့ဒီချကွေးရဲ့ဘူတင်အေးဒီဘူတင်ကအောင်ဖန်းသွားဝင်ရတာဟုတ်လားအာအဲ့ဆိုင်မှာ၈နာရီကျော်ရင်မရတော့ဘူးဩရောင်းကောင်းတာအရင်ရောင်းကောင်းတာအဲ့ကြောင့်ဒီဘူတစ်ထောင်ပေးရဟုတ်လားအားလုံးဘယ်လောက်ကြာလဲအားလုံးပေါင်းဓာတ်တစ်ထောင်ဓာတ်တစ်ထောင်နှစ်ထောင်အဲကျွန်တော်ဆိုင်ကယ်ကယ်ဒီကတစ်ထောင်ဟောဟုတ်3000ပေါ့3000ဟုတ်โอเคโอเคတော့လိုအပ်တာရှိရင်လည်းကျွန်တော်တန်းခိုင်းလိုက်နော်ဟုတ်ဟုတ်ကျေးဇူးကျေးဇူးဟုတ်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့အေးကြွရီလာလာခဲ့ကြွရီမိလက်တဲ့ဘာကြီးလဲရှမ်းကောက်ဆွဲလေးကွာမင်းမကစားကျင်လဲဆိုလို့ဟမ်ရှမ်းကောက်ဆွဲအေးအုံးမဟုတ်သေးဘူးလေဒီမှာလည်းပေးကြတယ်ရောလပေးကြီးရောပူတင်းနေရောအဲ့တော့ငါလည်းမသိဘူးလေကွာမင်းရဲ့မိမအင်ဂျယ်လေးကလေရှမ်းကောက်ဆွဲစားကျင်လို့ပါဆိုပြီးငါ့ကိုမနေ့ရက်တည်းကမှားထားတာအဲ့တော့ငါနှစ်ပွဲတောင်မှဝယ်လာတာကွာနှစ်ပွဲတောင်ဟုတ်ကဲ့အင်ဂျယ်မှားထားတာအာโอ้อ่ะๆๆดาเนี่ยก็ไม่รู้ลงเลยฮะนักคุณก็มาเลยอ๋อนักคุณก็มาอ๋อกำไม้มาอสาอตอดิเปลี่ยนเลยมาฮะไอ้เจ้ามาตะดาวล่ะโอ้ตะดาวบ่อวะซาไปอ่ะกูจ้อยอยู่เลยปะสัก9000ไปไล่9000ไปอ่ะมาบ่อ่ะมุมุมุเตื้อดิရှမ်းကောက်ဆွဲနှစ်ပွဲဟောတော့9000မကြောက်ဦးနဲ့တူတယ်ဟုတ်တယ်ဟုတ်တယ်ရှမ်းကောက်ဆွဲတပွဲမှာ1000မကြလေငါ့ကို2000ပဲပေးရမှာလေအေးဟုတ်တယ်ဝတ်တာ3ထပ်သာစားကြလို့အာတပိတ်တာလောက်ဝင်တာနော်ဟောလေဝတ်တာကိုလေတိူချက်ချက်တက်လာဟုတ်ချက်တာချက်တတ်ပါလေဒါပေမဲ့မနည်းရချက်တာလေလေချက်သားဟင်းနေရှိသေးတယ်မောဘာဖြစ်လို့လောက်ကြီးကစီနေနေရလဲအေးရလေအဲ့လိုရက်လွန်နေပြီဆိုမစားတော့ဘူးပါမောင်မသိဘူးလားဟောရက်လွန်တာလေလွန်တာပေါ့လေဟိုတိုင်းမဲ့အကောင်းရှိသေးတယ်မစားမဲနဲ့လွတ်ပလိုက်ရင်နှမျိုးစရာယူနော်ဟောမသိဘူးပါမသိမသိဘူးဘာသာတော့ဖတ်တာပဲစားမှာဟွန်းအေးငါမင်းမစားကျင်နေဆိုတော့လေဝယ်ကျွေးရတာပေါ့ကျော်ကြီးဆောက်ကောင်းတာကူညီပါဦးကွာနော်ပြီးပါပါပြီးလားကျေးဇူးများကြီးတင်ပါဝယ်ပြီးပါမယ်ကိုကျော်ကြီးวะตาต้องถัดตาเนาะม้าเนี่ยอ๋อสึกษาม้าเสียเอาต้องถัดตาต้องถัดตาม้าเอ็งเจ็ดฉินนะฉิดาบ่ฉิดามาลิต้องอะกูไอ้เป้เวเป้เนี่ยเวเป้เมฮะไอ้เป้บ้าใส่ลูกเลยม้าเวเป้มาน่ะเวเป้ล่ะมึงเวเป้อ๋อๆมาเนาะโอ้ไม่มาเยอ๋อแล้วมึงกูว่าแน่กว่าเนาะเวเป้เมเวเป้เมပြီးရဟောမောင်ဟုတ်လေအပေါ်ဆက်အောက်ဆက်ဝယ်ပေးပါလားအဲ့ကြော်လေးကုန်းရကမကြာကြာလာပြီးနော်ဟုတ်ဝယ်ပေးမယ်ပြီးရဟောဟိုအဲ့ကြော်လေးခွန်နာတူနာသွားရင်စီးဖို့တက်လေးအင်ကယ်လေးတစ်စီးရဝယ်ပေးဟင်နော်ဆိုင်ကယ်ဩညောင်းတာဘောဝယ်ပေးမယ်ဝယ်ပေးမယ်ဟောမောင်အဲ့ကြော်လေးဒီမှာမနေချင်ဘူးလားဟုတ်လားအင်ကယ်လေးတလုံးလာဝယ်ရအောင်ဟင်အေးจำมาบ่เวไปแม่มาก้าวจะสิลงก้าสิจำมาบ่เวไปแม่ไอ้หยูจีโอ้แม่มาฮะอะกูรอไม่ค้าซีวิคันได้อยู่บ่เนี่ยงาตะแกญิ่ญเนี่ยลาไม่น้องเนี่ยเนี่ยไอ้เจ้าตู้ซิโอตะมี้ดิตู้เป๋อบอมาตู้หน่วยซู้ซู้ดอเลยมิ้นติเย่ตาอะกูอ่ะมิ้นหยอดแต่แลนมิ้นปี้ซุ้ดตันอ๋อหยอดอ่ะมาเมตตาวะว้ามาตู้อ๋องตันกูเลยไม่เปียวบอกูตู้อ่ะลุนลงอ่ะจี้เลยบอกูอ่ะเวคันได้ดีอ่ะเวคันได้เนี่ยง่ามาจี้ได้แล้วกูโกมิบ้าเสร็จลงอ่ะมันไม่ติหรอกูดาเบี้ยบอเมียก็เลยบาขัดอ่ะไอ้เจ้าด้วยเป๋ฮะซี้หญ่าไปสนิทเนี่ยมิ้นตะวะกูไปไล่จันน่ะตู้กูไปไปกันเลยบ่ชินเลยอ่ะเรื่องดีกว่าคือว่างาไอ้เจ้าคูบีดาตู้เก๋งมันไม่ดีอ่ะตั้วตองโหขึ้นมาโลโลขึ้นมาเนี่ยอ่ะครับพี่จี้ยาวอ่ะบายอ่ะว้าแล้วจะไม่เนี่ยเลยไอเดียไอเดียบายไอเดียอะกูเมยเจไซน์เนี่ยแหละวีจีอะแค่ๆปฏิญญาของพี่ชิ้นพูดด้วยไอเดียไอเดียซื้อน้องมาใส่มั้ยครับคือจะมาไอเดียพี่รู้ป่ะเมยไอ้เจ้าอย่าไปซื้ออ่ะเจ๋งๆมาแล้วถองจ้ะพี่อ่ะเดี๋ยวกูเลยฮะไม่ย้ายไหนจ้ะ
ပါရိသငါမင်းမောင်ငါပြန်မေးဆိုရမှာအတိတ်ပဲမရှိတာကွာမင်းကလေဟဲ့အေးရဘွားမှာလေအတိတ်ပဲမရှိတာဘာတခုမှမလုပ်ဘူးအတိတ်ပဲရှိရတယ်ပဲလုပ်တယ်ဘာတိတ်ပဲရှိဟဲ့အိမ်ကျကိုပြန်မေးဆွဲပြီးတော့ဦးဒေးပစ်စီကနေဘာလို့ဝင်ရင်းရတယ်အဲ့လိုလုံလိုက်တဲ့အတွက်လေဒီဘာအာဘတ်မှမသိစရာဘာဖြစ်လို့လဲဆိုတော့သူသမီးအတွက်သူ့ဖေစီကပတ်စံပြန်တောင်းပေးသလိုပဲမင်းသဘောထားလားအားလုံးလည်းဖြစ်ခဲ့ဟေးပြန်ဒီကောင်ပြောတာလည်းတော့ပြတ်တယ်လို့ရှိတာဟုတ်ကိုဟုတ်နေတာဟေးငါတို့အခုရင်ဆိုင်နေရတဲ့အခက်အခဲကိုဖြေရှင်းဖို့အတွက်လေအဲ့ဒီနီလန်တလန်းပဲရှိတော့တယ်ဒီကောင်ဘင်းပြောသလိုမျိုးပဲငါတို့အင်ဂျင်ကိုပြန်မေးဆွဲပဲထားပါတော့ဘင်းကလည်းစားလို့ပါမလားဟေးငါဘာမှမသိဘူးနော်ဟေးမင်းဘာမှမသိရင်လည်းမင်းကမင်းမသိတယ်လို့ငါပြောတဲ့အတိုင်းမင်းတို့လုပ်ပါလားကြံကုန်ပြီဆိုတော့လေဘလုံးစားချက်ဖို့ပဲရှိတော့တာပေါ့ကွာရောက်လာဒီတက်နေတဲ့နာကြားစရာမင်းစိတ်ညစ်တယ်ကွာငါရဲ့အုံနောက်ကသာလေစက်ပစ္စည်းတွေလိုလဲလို့ရလို့ရှင်ငါအုံနောက်ကငါလဲလိုက်ခြင်းနဲ့ကြည်ရရဲ့တကယ်ပဲပွားစီပွားစီနဲ့ကွာဘာတွေဖြစ်နေတာလဲအတွေးတွေပိတ်နေတာဟေးဟိုဘာမှတော့စဉ်းစားလို့မရဘူးဖြစ်နေတယ်ကဲဟိုငါတို့ဘာကူစားပြရမလဲကြွကြွဟိုဟိုဒီလိုကွာဟိုတထေးသမီးတယောက်ကိုပြန်ပေးခိုင်းတခိုင်းကပြန်ပေးဆွဲပြီးတော့အဲ့တထေးသမီးကိုတစားကန်လှုပ်ပြီးသူ့အဖေနဲ့ဖုန်းပြောခိုင်းတဲ့အခါမှာဩအဲ့ဒီတထေးသမီးကသူ့အဖေကိုဘလို့ပြောလဲဆိုတဲ့တော်ကီကိုဟိုငါစဉ်းစားလို့မရဘူးဖြစ်နေတာဩဟိုမင်းကလည်းရှင်းရှင်းလေးစဉ်းစားလို့မရလဲအဲ့ဒါကိုကြော်ပြီးရေးလိုက်ပေါ့ကွာဒါမှဘာခက်တာမှလို့ခင်ဗျာဩပါဟာလေမင်းဝင်မပြောနဲ့နော်မင်းကအမြဲတမ်းအနှုတ်လက္ခဏာပြနေအောင်အားကိုးလို့မရဘူးအားကိုးလို့မရတာပဲကောင်းပါတယ်ကွာနော်အားကိုးလို့ရတယ်ဆိုရင်အာယုံနောက်လုံးလို့ပါဘာမှအရေးလည်းမရအဖက်လည်းမရနဲ့ဟုတ်ကဲ့ရောင်တကယ်ချင်းဟိုနည်းနည်းခုကြီးရောက်စဉ်းစားပြပအောင်ကွာလုပ်ပါအောင်အေးကွာဒီလိုကိစ္စမျိုးဆိုတာလည်းဟိုငားလေဟိုဟိုဘယ်လိုပြောအောင်မလဲမသိဘူးဖြစ်နေတာဟာမလေးနော်လွယ်လွယ်လေးဟောက်လေးအလကားရှုပ်တယ်ဟဲ့ဟိုအင်ဂျယ်ဟိုအင်ဂျယ်ကတိလို့လားအင်ဂျယ်တိရင်ကျွန်တော်ပြောပြပါလားပြောပြပြီလဲပါသေးလေးရယ်အိုးဟိုပြန်ပေးဆွဲခံရတယ်ဆိုမှတော့သမီးအဖေကိုအမြန်ဆုံးလာပြီးတော့လူစိုးရဲ့လက်ထံနေကယ်ပေးဖို့ပဲပြောရမှာပေါ့။ဟာဗော။ဒီဟုတ်တယ်နော်။ဟိုဟိုစိတ်မရှိပါနဲ့ဟိုပါလေ။ဟိုအင်ဂျယ်ကိုဘလို့ပြောမလဲ။ဟုတ်ပြောမယ့်စကားလေ။ပြောရမယ့်စကား။ဟောဒါလားတဲပါ။အဲဖေဖေဟိုသမီးကိုလူစိုးရဲ့ပြန်ပေးဆွဲထားကြတယ်။သမီးအမြန်ဆုံးလာခဲ့ပါဘော။ဟုတ်တယ်လေ။ဒီလိုတူမင်းရလေရဲတော်တယ်။ရေးလိုက်တော့ရေးလိုက်တော့။ဟာနေပြန်နေပြီမယ်။ပြန်နေ။ Hello ။ဘူးရလား။ကိုယ်ဖြစ်ပေးတော့မဆို။ဘူးရရဲ့ဒီနေ့ကိုယ်ဖြစ်ပေးမယ်လို့ပြောထားပြီးမော့။မလို့ပါနဲ့ဘူးရရဲ့ကိုအရင်မခံစားနိုင်လို့လို့ပါဘူးရရဲ့တနာယူ။တော့ကိုယ်ဖြစ်ပေးတော့နော်ဘူးရနော်။ยายเอ้กูผิดไปบ่าเนาะกว่ากูไม่คันษาနိုင်တော့လို့ပါလို့ဟိုဟိုอ่ะလေဟိုအဲ့ဟိုအဲ့ကျဲကျွန်တော်ရေးရတာလေဟို mood မရဘူးဖြစ်နေဟိုအဲ့ဒါနောက်တစ်ခေါက်တော့ဟိုဖက်ပြောပြပေးပါဟာအခုတိမရသေးဘူးလားဟာစိတ်ညစ်ပါတယ်ကွာမင်းရဲ့ memory ကလေဘာမှတော့တုံးစားလို့မရတဲ့ကောင်သိလားမင်းမမှတ်မိဘူးဆိုလဲဖုန်းနဲ့တခါလဲ recording ဖမ်းရင်လဲဖမ်းထားလိုက်နော်အင်ဂျင်ခဏခဏပြန်ပြောနေမဟုတ်သေးပါဘူးကွာဟုတ်တယ်ကွာမင်းလည်းငါသတိသနာပါတယ်မင်းရယ်ကဲအဲ Joy မင်းဖုန်းနဲ့ခဏပေးတတ်မှာကွာမအတန်လေးခဏသွေးနှားခြင်းလို့မင်းရယ်ကွာငါဒီမှာအရေးကြီးတဲ့အခန်းရောက်နေပြီကဲကွာမင်းတနာယူနေပြီတပေးပါဒီမှာရေးမလို့ပါနဲ့ကွာငါဒီမှာအဖြေတောင်းနေလို့ကွာအရေးကြီးလို့ပါဟုတ်သေးရောဖြဲကံမင်းကဲပေးပါကွာပေးပြီးမှပြန်ခေါ်လိုက်ada mana Delhi ya job ini Delhi ya Pepe Temyo le lu zo re ya phan na ja ye Temyo to lat chan ni amyan so pyan myo kae bi ba no Yan na Wa le
ရတော့ရတယ်ခိုင်းမဲ့လေဟို mood ပူရအောင်လို့လေဟိုအင်ဂျယ်တကယ်ခံစားသလိုပြောပြပါလားဟုတ်တယ်တယ်တယ်လေပျော်ပြီးတော့ပြောလို့ဖြစ်နေတယ်ဟိုခံစားချက်လေးနဲ့ပြောပြီးတော့ပြောပြီးလည်းပေါ့အောင်မင်းတော့လို့နော်ဘူးလေးထည့်ပြလိုက်နော်လေလေပါပြပီးတမျိုးလေဟိုလူသိုးတွေကဖန်ထားကြတယ်အဲ့တော့တမျိုးအမြင်ဆုံးလာပြီးကယ်ပေးပါနော်ပြပီးကျေနော်ပိုင်းနေတော့အောင်ဖြစ်တယ်။ဟာ။အာနေပါဦး။ရင်းတော့နောက်ဟုတ်ပါဘူး။တန်းတော့ကြာရှိ။ဟဲ့။အဲ။ဟိုကလေးခေါင်းပါပန်းထားတယ်ခေါင်းပါပန်းထား။ဩခေါင်းပန်းတော့လာလား။ဟိုလေခေါင်းပန်းတော့။ယောကြီး။ယာ။မင်းဘာသူလဲစကားပြောနေရလို့။အကွိတ်ဒီမှာခြံထဲမှာမိန်းကလေးတယောက်ရောက်နေလို့အဲ့ကိစ္စကိုရှင်းနေတာ။ဟေး။ဘယ်ကမိန်းကလေးလဲ။မသိပါဘူးခွေးယာ။你要不你嘿嘿。爸妈都没露脸过啊。呀爸妈都没露脸。你要不呀没谁要不然应该这么问问的。你们把露脸。你妈过夜钱的嘛露脸我干的路爱给他洗的了。你妈的偷鸡套啊对不对啊好大呗。把你那么的不记得。哈不会呀。阿翔哥，马路跑你吧，不露露了，故意的，就当碰见吧。你俺家话露的，家里人咋的不行？喂，阿坤，看你哟，看哪里？喂，马路，别家别家去被马拍，我在家里面飘着，红包自由玩，让我姑母帮着我。哦，喂，别把这，别把这，说把这钱，明明明明的嘛，就把你拉掉了，看谁先动钱嘛。哦，不要怕，马路这里别的好。哪里？阿坤，哦，老哥那兄弟，小老哥那里。哎你们那边啊对吧你啊对吧你瞧你离来了这样不满的到哎呦你怎么这样啊哎呀爸啊对我一下来摘了哇怎么比来没地方这你怎么变得把这人出门了嗯哎呀刚这个东西确实得变呀လူတကောလုံးမလည်းလေကောင်းကြီးတို့ထုတ်ထားတဲ့အတိုင်းပဲနေရထိုင်ရတာစိတ်ကျဉ်းချက်လိုက်တာကွာအေးရပါကွာပြောအစိုးပြည့်ရလားအော်အေးရပဲမပြည့်ပဲရှိပါမလားမင်းရလဲပြည့်လည်းပြီးရပါမယ်ကွာကိုရအပလိုဖြစ်လာရလဲဒီကောင်လားဒီကောင်ဓမြရုံနဲ့အချောက်လုံးတယ်ဆောကိုရရတကယ်ချောက်သွားရလားအော်အဲမဟုတ်ပါဘူးမိမရဲ့အေးရကစာရေးစရာလေစာရေးစရာဆိုတော့ तू อ่ะသူ့ရဲ့ဝိထုအတွက်ကိုဆိုတော့ကွင်းစိတ်ပြီးတော့လေ့လာအဲ့ဒါမှလည်းသူကြီးရဲ့စာအုပ်တွေကအောင်မြင်ပါဗောအဲ့ဒါဆိုတော့စာရေးစရာလောက်တကယ်မလွယ်ဘူးနော်ဟုတ်တာဗောပြောတယ်ဟုတ်တယ်မလားဟုတ်တယ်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 ဒီလိုအင်ဂျယ်ဟိုဟာလေဟိုတိမ်မယောင်နဲ့နက်လွယ်မယောင်နဲ့ခက်အဲ့ဒါစာရေးစရာကြီးရဲ့အလုပ်ပဲအင်ဂျယ်တော့လေစာရေးစရာဖြစ်ချင်ပါဦးဟိုကြည့်ရတယ်တင်လေးသင်္ဘန်းလို့လို့ဟောပြီးတော့ဘာမှလည်းဖြစ်စလို့ရအောင်ဟုတ်ကဲ့ဩမင်းမရဲ့လာပါဦးမောင်တို့လေသမီးဆိုစားရအောင်နော်နေအောင်ပါရဲ့ဟမ်သမီးမစားကြည်လေမောင်လေအိမ်ကျပူစားတယ်ဟုတ်တော့ဘာများပူပူသားမလို့လဲသူတော်တော်လေဟိုအိမ်ကျဖုန်းကတာဝါဖွင့်လို့မရဖြစ်ဘေးရမလဲမရအောင်ဆိုင်မှာသွားဟုတ်တယ်ဟဲ့ပါဝါပွင့်လို့မရရင်ပွင့်လို့ရအောင်ဆိုင်မှာတော့လုပ်ပေးမယ်ဟောအဲ့ဒါဆိုတာအောင်လုပ်နေပါနဲ့ဟောအင်ဂျော့ကိုလေအခုနောက်ဆုံးပေါ်ရဲ့ iPhone ပဲဟမ် iPhone မောင်နော်အင်ဂျာမမကူစားကြာလာပြီဘူးမရဘူးခါတော့ဝယ်ပြရမှာမရဘူးအေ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 းပါမင်းမရဲ့ဟို iPhone ဆိုတော့လေ iPhone ပေါ့ဝယ်ပြီးလိုက်ကြားတယ်နော် iPhone နဲ့ကြားတယ်မောင်လေး
အရေးချမကတာပါပါရှိတာလို့ထုံးမင်းတို့ကဘာတွေလဲဟမ်အမြတ်တိုက်နေရောင်းပါလို့လားမနံကြီးစလန့်ရှိတဲ့ကောင်များများငါ့ကိုဓမ္မတိုက်တာနဲ့တော်တော်ကြီးရတယ်ကွာဒီမဒီမဒီကိုကြည့်ပြောမင်းစောက်ကြည့်ပြောရောရောမလုံးနဲ့တော့တက်ပါတက်သွားမယ်တွေ့ရကြလားအဲ့ဒါကြီးတော့မရှိသားနဲ့ကွာဒါကြီးတော့မရှိသားနဲ့ပြေတော့ဟုတ်ပါလားပြေပြေရအောင်ပြစီတော့ချမ်းသာပေးပါကွာလူတွေတိုက်တာလို့ကဟမ်တက်ပါလို့တက်ပါလို့ပါလို့ဟာလို့လူတို့ဟောပါလူတို့ချမ်းသာပေးပါပြစီတော့တက်တာနော်ဟိုလျှောက်ပြောမင်းနဲ့ပါလို့တမန်ရအိတ်ထဲမှာရှိတဲ့ပတ်စံကိုကိုဟုတ်လားဟုတ်ကြတော်တော်တော့ပါလေအဲ့ရှိရှိအကုန်မဲအကုန်ကြီးတော့ကြီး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 ကြည့်ရတဲ့ကောင်ပဲ။ခင်ဗျားတိုက်ကြည့်ရနော်။မင်းတို့ပြောလို့ခင်ဗျားတိုက်ကြည့်တာ။စားနေရမဟုတ်ဘူးနော်။မင်းတို့ပြောလို့တာကွာ။ငါမင်းတို့တရောသားတွေအောင်နေတာ။ခင်ဗျားပြောနေကြတယ်ပါလား။ကြည့်ပါတော့နေလား။ခင်ဗျားကြားနေကွာဆွဲရတယ်။ခင်ဗျားတို့ကောင်မင်းတို့ကောင်ကြည့်ရတော့ဟော။မရှိဘူးဒါလည်းရှိတယ်။ဟဲ့။ကောင်ပါလေဟိုပြောလိုက်ကွာ။ကျွန်တော်ရှင်၊ကျွန်မရှင်၊ကျွန်မရှင်။ဟော။ဘာလို့မင်းတို့ပြောတာနဲ့ငါတို့ရောင်းကုန်ပြီ။မင်းတို့လည်းတော်တော်ကြီးပဲတိရမတိဘူး။မင်းတို့ဒူကြီးကိုနိုင်မကျင့်နဲ့အခုလွတ်လာ။အန်ကေဘာမှမကြောက်နဲ့ကျွန်တော်တို့လာ။အန်ကေကိုဒီကောင်နဲ့ဓမြတိုင်းနဲ့ကယ်ဆောက်ပါဦးကွာ။မဟုတ်ကဲ့ဘူး။မင်းတို့ကအနူနဲ့နဲ့ရွှေဝဲတော့ချင်တယ်။မင်းတို့နှစ်ကောင်လုံးအရှင်မထားဘူး။မယိုင်းလိုက်တာကွာ။မယိုင်းနဲ့မင်းတို့ကမင်းတို့ဘာလို့မရှိဘူးလား။ဟမ်မင်းဟာလွဲနေပြီ။လွဲတာစားတယ်လွဲ။မင်းတို့ကတော့အားရတော့လည်းချေသေးချင်တဲ့ကောင်တွေ။မင်းတို့သမီးဟဲ့အောင်နေစီရင်မဲပြောမယ်ကွာပြောစီရင်ဝယ်သားမောင်ညာတို့မလုပ်နဲ့အန်ကေဘာဝင်သွားလဲဟာဟောပါဘူးသူတို့ကငါ့ကိုဘာမှမလုပ်ပါဘူးကွာမင်းတို့ပြောတာတည်းနဲ့ငါပြင်ကျင်းနေပြီကွာကြောက်ပါလေကွာဒီကောင်လေးတော့ရှင်းပဲဟုတ်ကဲ့မင်းထူရဲ့ဝယ်နေငါထူတာမလွယ်မင်းရှောင်းတာတို့ရဲ့ဒီဘက်လေးရမှာလေတက်ထူမယ်ဘာဖြစ်နေလဲမင်းတို့ယောင်လာကြည့်သွေးလေအီးထွက်ချင်သွားပြီဘာဖြစ်နေမှာမသိဘူးခေတ်ကပေါ့အကဲအဲ့တော့ဒီကောင်တွေဘာမှတော့မပေါ်သေးကြရနော်ဟာသေးကြပါလေကွာဘာမှမလုပ်ပါဘူးအကဲဟောဖြစ်ရင်ဖြစ်တဲ့အတိုင်းပြောနော်စိတ်ထဲမှာဘာမှမျိုးသိထားကြမလို့ဒီကိစ္စရှက်ချင်မဟုတ်ဘူးအင်ငယ်အေးပါကွာဟိုအင်ငယ်မဲ့တဲ့ဘက်တော့မစိုးမှဘူးကွာဟိုအင်ငယ်ဟိုမင်းတို့အခုလိုကဲတင်နေတဲ့အတွက်မင်းတို့အားလုံးအင်ငယ်ကျေးဇူးတင်ပါတယ်ကွာကျေးဇူးတင်ပါတယ်အင်ငယ်အဲ့ကောင်တွေကြည့်ရတာမယိုးသားဘူးဟုတ်လားဝင်းစားတစ်ခုခုရှိလို့ဒီလိုလောက်တာပဲဖြစ်သေးကြတာဗောဟုတ်လားဟုတ်တယ်အခုရပိုင်းတွင်မှာအင်ငယ်ထူးခြားမှုဖြစ်စေလေဘာလေးတွေကြုံထူးခြားမှုရှိတယ်ကွာအင်ငယ်ရောမိမလူလို့ဟုတ်လို့လူတယောက်အတန်ဖိုင်စီဒီကိုလာပုတ်ပါတယ်ဟုတ်ဘာတန်ဖိုင်ရဲ့အင်ငယ်ဘာလို့သာဖိုင်လဲဟုတ်ပြောဟုတ်အင်ငယ်ကိုဘာလို့ပြောရသေးလဲဟေးတမျိုးကဲပါသူတို့တမျိုးဖန်ထားကြတယ်ပြပြရဲတော့တဲ့ရင်တမျိုးသူတို့ကတက်ပြစ်မယ်တဲ့ပြပြလုံးဝရုံးမတိုင်ပါနဲ့နော်အင်ငယ်အဲဒီကောင်လေးတော်တော်လူမဆန်တဲ့ကောင်ကြီးပဲဟုတ်တယ်သမင်းတလုတ်တော့ဗျာထင်းကုန်စားလဲရပါတယ်အေးကွာလာမောတမာတဲ့နီလန်ဖြတ်လန်းနီနဲ့တော့ဝမ်းမကြောင်းသင့်ပါဘူးဗျာဟုတ်ပါကွာအန်ကေဟိုအင်ဂျယ်ပြန်ပေးဆွဲခံရတဲ့ပတ်သက်ပြီးတော့လေဟိုအန်ကေရဲတွေပါနေများကိုတိုက်ထားနေတာဩဘယ်တိုင်ရဲပါမလဲကွာအန်ကေရဲသွားတိုင်အန်ကေသမီးလေးကိုကျုံနေမှာဩကွာဒါဘောအန်ကေဟုတ်ပါလေဘာလဲကူတော်ပါသေးရဲ့ဆို
ไม่รู้ว่าใครเช็คมาได้เนาะไม่รู้ว่าใครเช็คได้เนาะไม่รู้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 ไม
ตมิฟงอ่ะสะเป็ดท่าเลยกว่าฮะเตจาบิถ้าส่วนเตจาบิไอ้เจ้าเปลี่ยนไปซั่วขันอ่ะเตจาบิโหอกูตันอ่ะแล้วโหไอ้เจ้าตันมาไอ้เจ้าตันอะเสร็จไปอ่ะเสร็จป่ะเตจาเลยตมิอตันก็หอบบาเลยกว่าเออดังแม้ตะคู่รอสร้างซะเสียชื่อบ่มาเลี้ยงไงตมิอ่ะอังแกโหเผ่ๆโหลเบลุงอ่ะมันไม่ขอเลยฮะงั้นไงเลยเนี่ยอังแกโหเดดีโหลก็ขอเนี่ยจ้ะอ๋อดิอตาตัวเนี่ยอะตองโหลไม่รู้เลยจ้าตาเผ่ อังเกอเผ่ๆโหลขอท่านโหเอ๊ะอะซึนซาเสียอืมอังเกตมิห่มมาห่มไม่เตชะได้ตบอบ่กว่าอ๋อเอ๊ะไอ้หลุผิดเนี่ยบ่เนาะอีตุนยาตมิเผ่ยะดาตุนยาตมิแซ่ไหนจ้ะมาเจินตะบ่ล่ะมาเจินตะบ่ งูงูเอ็มตีเอางูทำไมต้องงูเนี่ยเลยฮะบ้าไม่ใช่งูเลยแต่บ้าจริงจริงจ้าเลยบ้ามาแล้วไม่ได้สิ่งใดจะตัวไม่อ๋อโอ้ก็เอ๊ะแค่ตัวเราเว้ยไม่มาเนี่ยพี่บ้ามาไม่จ้าดิ เจ้าหน้าที่ไปอ่ะเอ้ยอู้ดีกว่าไปมาเลยโอ้ก็อาวุธเสียเลยมาเช่นเด็กขนาดนี้อาตัวเปลี่ยวเลยเหรอเนี่ยอ๋อก็รู้พี่เปลี่ยนอะไรกว่าห้องมันมีมาเจ้าได้ถ่ายมีงูนี่ใช่ใช่มาบ่งูเป็นสิแล้วเราเปลี่ยวสู่ว่าแล้วบอกกันได้มีมาเตยเอางูได้เปลี่ยนไม่ใช่เลยเด้อโอ้ก็ฮะโอ้ชิลุใจลุอยู่ได้ไม่มาเลยกว่า เจ้าหน้าที่จะนึกคุ้มพี่ไปดูเลยสิหนี้เนี่ยเนี่ยพี่เชื่อมาบ่อ่ะงั้นเป็นแม่เนี่ยลงมาไม่หกล่ะเนาะตู้ดูจินาตู้พี่เชื่อมาไม่ชิลุจริงเลยงั้นมาพี่เอามายาอย่างอกุ้งไล่ลุไปอะไรอ่ะแม่พี่เชื่อมาชิลุอ่ะเนาะอืมมาบาตะคู่มาเอาเชื่ออยู่เนี่ยยาไม่เทนเนี่ยเนาะตลอดซู้เลยไม่มาเดี๋ยวเนี่ยบาอาจารย์ทักทิ้งกันเนี่ยโหระกาอาจารย์ตัวเนี่ยเกษตรไปดีกว่าไม่เนี่ยตีเหยียดเนี่ยซิมมันไม่ผิดอ่
ငါကြံပေးချင်တာတော့ကွာကိုလိုချင်တာကိုအလိမ်မာနီးလေးတောင်းပြီးယူတတ်ရတယ်ကွာဖျောက်ဒီမှာလူမပြောနဲ့တော့တိရစ္ဆာန်တွေတော့မှချော့တာမှုတော့ကြိုက်တာအဲ့တော့မင်းမင်းမကိုလည်းမင်းသွားချော့လိုက်နော်တော်စမ်းပါကွာသားရည်စမ်းမတော့သေအောင်ငိုပါသေးရောအော်သွားချော့လိုက်ပါဥက္ကာဒီမှာအားပေးပါမယ်မင်းမင်းမကိုလေအလိမ်မာနီးလေးတောင်းပြီးချော့လိုက်နောက်ဝင်အောင်လဲစကားလေးတွေပြောပြလိုက်ကွာအဲ့လာကြလို့ရှင်လေမင်းလိုချင်တာအကုန်ရလာလေနော်တော်ပါပြီကွာဒီမှာငါဝေ့ချော်တာတန်းတိုင်းအဲ့ဒါကြီးထားလိုက်အဲ့ဒါကြီးငါဆက်လျှော်လိုက်ထားလိုက်ပြီးသွားပါကွာမင်းရလေကွာထားလိုက်ထားလိုက်စမ်းပါကွာငါလျှော်ပါမယ်ပြေးပါကွာထားလိုက်ပါမင်းသွားပြီးထွက်လိုက်မင်းမတော့ငါလုံးဝသေမယ်ခဲ့ပါကွာစိတ်ကိုလျှော့စိတ်ကိုလျှော့တော့တော့တော့ရောရောရည်မင်းဒီအတန်ဖိုင်ကိုဘယ်လိုသဘောရလဲပြောပါကျွန်တော်အထင်ကတော့အကိုကြီးကိုဒယ်ဒီလို့ခေါ်ပြီးဆိုနေတာဒူမာလေးဆိုတော့တော့ထင်တာဟာပန်းတော့ဗောဒါလေအိမ်ချက်တန်ဆိုတာလေမြေကြီးလက်ခတ်မလွဲပဲ
ဟုတ်ပါတယ်အင်ကေဟိုအင်ကေအင်ကျောက်ကိုအမြန်ဆုံးယူလိုက်ပါနော်ဟိုကျွန်တော်အင်ကျောက်ပဲစိတ်ဘူးလို့ပါအင်ကေနေစမ်းပါငါကအင်ကျက်အဖေလားမင်းကအင်ကျက်ဖြစ်လားဟိုအင်ကေကအင်ကျက်အဖေကောင်းပြီငါသမီးကိုငါလုံးဝပြတ်မရွေးဘူးဟမ်ဟုတ်မမမဘာဖြစ်လို့ပြန်မြူရလဲအင်ကေအင်ကေဟိုအင်ကျောက်ကိုပြန်ရွေးလိုက်ပါအင်ကေနော်ဟိုလူအသက်ထက်လေးကိုဘယ်မှာတန်ဖိုးမရှိပါဘူးအင်ကေနော်ဟုတ်ဟုတ်ပါလေအင်ကေဟိုဟိုပတ်စံဆိုတာအင်ကေမသိမချင်းပြန်ရှာလို့ရပါလားအင်ကေသားသမီးရင်သားဆိုဘလူးမပြန်ရှာလို့မရအောင်နော်အင်ကေနော်နော်ဟိုအဲ့တော့ဟုတ်တယ်အင်ကေဟိုဒီချိန်လောက်ဆိုရင်လေဟိုအင်ရဲ့အယူအဆအသားချဖြစ်နေတော့ပြီဂျိုနဲ့တေးတော့ကြံမမထင်ဘူးနော်အင်ကေဘာမှမဖြစ်ဘူးငါသိတယ်ဟိုအင်ကေကဘလူးလိုပြီးသိရတယ်ဒီပြန်ပေးဂိုင်းဟာလူရုံမာတွေနဲ့ဖွဲ့စည်းထားတဲ့ဂိုင်းလို့မင်းတို့ထင်နေတာဟမ်ဒီဂိုင်းဟာငွေကြီးအင်မတန်ကြက်တဲလွန်းလို့ကြံရမရဖြစ်ပြီးတော့လူကောင်းသူကောင်းတွေနဲ့ဖွဲ့စည်းထားတဲ့ဂိုင်းกว่าတောက်တီးတောက်တဲ့အင်ကေဟိုလူတယောက်ကိုပြန်ပေးဆွဲပြီဆိုမှတော့ဘယ်ဟာသာလူကောင်းသူကောင်းဖြစ်နိုင်ပါမလဲလို့အင်ကေဟုတ်တယ်တော့အင်ကေအလုံးကောင်မျိုးတွေပေါ်ပြီးကြောက်မှုကောင်းတယ်ဗျဟုတ်တယ်အပေါ်ရကြည့်တော့မင်းတို့ပြောတာမှန်တာပေါ့ကွာဒါပေမဲ့တည်တည်ချာချာစဉ်းစားကြည့်တမီးကိုပြန်ရွေးဖို့တောင်းထားတာလေငွေလေးက10သိန်းနဲ့10သိန်းအဒီငွေလောက်ကတော့ကွာငါ့အတွက်ကတော့ကွန်ဆာစီတောက်ချက်ပြောင်းလို့ဆိုရတာဒီပြန်ပေးခိုင်းဟာလူကောင်းသူကောင်းတွေနဲ့ဖွဲ့စည်းထားတဲ့ဂိုင်းငါကတထချာယုံကြည်တယ်ယုံကြည်တယ်တဒါဆိုအင်ကေကအင်ကျောက်ကိုပြန်မရွေးတော့ဘူးမရွေးဘူးရွေးစရာလည်းမလိုခုနဆိုရင်တမီးလေးကသူ့ကတော့ကောင်းနေလဲပေါင်းပြီးတော့တရားဘာဝနာတွေပွားများနေလောက်ပြီးကဲဘယ်တော့ကုလို့နေရလိုက်ဟမ်ဟောအာတာတူတာတူတာဘုရားမလို့အငယ်ငယ်ရိုးလိုက်ဦးဒေးပြောရင်လည်းပြောရင်စရာနော်အခုကပြန်မေးဆွဲပြီးငွေညံ့ရတယ်မတူတော့ဘူးနနာညာပါခညာနနာညာပါခညာဆိုပြီးတရောင်းကအင်းရင်ကျူးသလိုဖြစ်နေတယ်စဉ်းစားဦးအစတွေကတောင်းတာနဲတယ်ဆိုလို့ရှိရင်လည်းအစတွေကပြောပေါ့ကွာငါတယောက်တည်းခေါင်းနဲ့အလုံးလုံးနေရတာမင်းတို့နေအောင်ငါ့ကိုလည်းတနာကြအောင်ခံလေဒါမင်းစားတဲ့ဇလန်းပဲဟဲ့မင်းနိုင်အောင်တော့ကရမှာပေါ့ဟုတ်တယ်ကရမယ်ကရမယ်ငါရေးတဲ့ဇက်ငါကနိုင်အောင်ကရမယ်ပေပေါ်ပဲနဲ့စားရဟမ်ဟေ့ဘောမင်းစားကမင်းစီမာလေဟောရေခဏလေးသမောင်မင်းအဲ့ဘောမင်းစားကဘာလို့ဘောဘာလို့ရမလဲငွေ10သိန်းစား30ဆိုပြီးပြောင်းရေးပြီးတော့တောင်းရမယ်လေအဲ့ဆိုလဲမင်းမြဲရေးပြီးရင်ငါလက်နှိပ်ချသွားရဲလဲမယ်အေးဟေ့အောင်ဒီတခါတော့သေးစားတော့နော်တော့ကြာလိုက်လို့ဝေးလေဝေးလေလိုက်လေနမိုးလုံးစက်ကူကဖြစ်နေပြီခုကဟေ့အောင်မင်းတို့ရှာမရှင်းနဲ့ကိုရေးရလုံးလေဗျာဘယ်မှာတော့ကျွန်တော်တော့ဝေးသူသေးသုံးလည်းမရှိတော့တော့ကောင်ကွာမင်းကလည်းအရေးတဲ့တမော့စမ်းယူရရှင်ထဲမှာလာတာနေလို့မထင်နေလားဟမ်နာကင်းတဲ့ဆူနာမီကိုလေလင်လုတ်ပြီးနေနေရတာအခုဒီမှာဘာတွေဖြစ်နေလဲဆိုတာကိုမသိရလားအာကျုံနဲ့မဆိုင်ဘူးဗျာဦးဒေးဘေးစီမှာဓမြတိုက်ပေးပါသလိုခမောက်တော့ပဲခိုင်းခဲ့အဲ့တော့အဲ့ဒီသေယုတ်ဆောင်ကောင်ကိုကျုပ်ကိုပေးခုပေးမြတ်တော့တူတူသားသားလှုပ်ဆမ်းမှာဝါတော့သူများနေကြွားသွားလို့ရှိရင်အမှုကပိုကြီးနေမှာမင်းရတယ်ကြည်ကြည်ကွာအဲ့ဒီအတွက်ဘလောက်ပဲတက်တာလက်တက်ဦးဒီပေးအရှိပါခုနှစ်တန်းကြီးခက်ပြီးငါပြောလိုက်ဘာဘာပြောလိုက်ဆိုင်ဦးမင်းအဲ့လိုမလုံးနဲ့လေကွာငါတို့မှတကယ်မရှိလို့ပါရှေ့မြို့ငါဆက်ဆက်ပေးမယ်နော်ဟုတ်ပြီလားပြောတော့မူလာကဲလာနဲ့စင်ဖမ်းမယ်ကြားဖမ်းမယ်နဲ့မြစ်ချိုးပြန်မယ်ကောင်းလေးကြီးလက်ထဲမှာကြည့်တော့ချုပ်တပြားမှမရှိခမားတို့၃ယောက်ကအာခိုးပြီးချုပ်စားမယ်ဆိုတော့ကျုပ်အိမ်ကအိမ်သာကွက်မှုတက်သွားလိမ့်နားလေဟုတ်လို့ကြက်ကြက်သတိထားတော့ဟုတ်ကဲ့ဟုတ်ကဲ့ပါနောက်စင်ကျင်မှဟုတ်ကဲ့နောက်မပြည့်စီရအောင်နော်ဘသူကြောက်နေရမှာဟိုမသိတာအေးလေအကျန်းယောက်ျားကြီးတယ်မမလဒငါတို့အကျန်းပို့ချိုးမြို့ချိုးပြောသွားလိုက်တာပြောလိုက်တာအနက်ကလည်းထွက်နေတာပဲခေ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 တို့လူစားရေတို့ခြေမှာမဖြစ်နေခြေငါလက်နှိပ်ဆက်သွားရရအောင်ပဲအမပြင်စင်ချက်အမပြန်ပေးခိုင်းရအမပြင်စင်ချက်ဆိုပါလားကွာဒီလိုသုံးနှုံးပြီဆိုကြတဲ့ဟာဒီပြန်ပေးခိုင်းမှာစာသမားပေသမားတယောက်ရှိနေပြီဆိုတာသိကြတယ်ကွာဟမ်ဟိုအန်ကေကလည်းဟိုမဆိုင်လို့လေဟိုမှားလို့ပြန်ပြင်ရေးတဲ့ဟာဆိုင်တာဘောကွာအမပြန်စင်ချက်ဆိုတဲ့ဝေါ်ဟာတာကိုတော်ရုံလူတွေတုံးကြတာမဟုတ်ဘူးဒါမျိုးကယုံကနာတွေမှာပဲတုံးကြတာများတယ်
ဒီပြန်ပေးကန်းကိုတော်တော်ကိုစိတ်ဝင်စားနေပြီလေကဲပါအငယ်ဆက်ပါပါဟုတ်ပါလားမင်းကစဲနေတာမဟုတ်ဘူးမဟုတ်ပါဘူးအငယ်ဆက်ပါပါလို့ပြောတာပါဟာမပြောနေခဲ့လို့မဟုတ်ပါခဲ့နဲ့ဟိုဒီကောင်ပြောချင်တယ်ပေါ့အငယ်ဒီစားကိုဆက်ဖတ်ပါလို့ပြောချင်တာဟုတ်တယ်နော်ဟုတ်ပါတယ်အငယ်မင်းကလည်းလူကြီးကိုနားလည်မပြောဘူးအစားကဝေးနေတယ်ဟုတ်ကဲ့ပါအငယ်ဆက်ပါပါအေးငါဆက်ပါမယ်ဦးဒ
350 ဟုအမပြင်ဆင်လိုက်ပုံကိုလောင်းပြိုင်လက်မယုံပြန်ပေးကဲကိုလောင်းပြိုင်ဆိုတော့ဟုလူ6ယောက်ကိုတော့တတ်ခဲ့တာပေါ့နော်အော်ကြောက်စရာရံကေပြောရင်းနဲ့ကျွန်တော်ကြိုးရီတော်ချမ်းလာပြီရံကေတွေးတော့မတွေးရဘူးဗျာအင်ဂျယ်လေးရဲ့ပေါ့အဲ350ဆိုတာကတော့မစိုးပါဘူးကွာဒီကောင်ဒီပြန်ပေးခိုင်းတော့ပီတလာပြီဟာအဲ့ဒါဆိုလို့ရှင်အန်ကေရအောင်အင်ဂျယ်လေးကိုပြန်ယူတော့မယ်ဆိုပါတော့ No ပဲမယွေဘူးဟောအော်ဘာပြပြန်ပြီလဲအန်ကေစောက်လဲမင်းတို့တေချာဖတ်ကြည့်ဦးကွာအင်ဂျယ်ကိုပြန်ယူဘူးဟာအချိန်နဲ့နေရာတွေရင်းမထားဘူးဟမ်ငါဒီ350ကြီးပိုက်ပြီးတော့ဘယ်မှသွားကြည့်ရမှာလဲဟမ်ဟုတ်သားပဲစာရေးတဲ့ကောင်ကတော်တော်ကိုသုံးမကြတဲ့ကောင်ဖြစ်နေတယ်ဟမ်ပြာတော့လည်းဖွဲမတော့ဘူးပြည့်နေတယ်ကိုဒေးပိကြည်ကြည်မောင်စီပြန်လာတယ်တိတ်ဆန်းပါရှင်တော်လိုက်ဆန်းပါကျမကကျမသမီးပြန်ပေးဆွဲခံရတယ်ကြာလို့သမီးဆောင်နဲ့လိုက်လာညိုကြီးဟုတ်တယ်ကိုကြီးတူမာလေးကိုစိုးရင်လို့ကျွန်တော်မာကြီးကိုဆက်တော်လိုက်တာကျမရှင်ကျမမေးပြစီပြန်ပေးအဖွဲကသမီးကိုငွေ30သိန်းနဲ့ရွေးပါလို့ပြောတာ။ရှင်ဟာသမီးနဲ့ပတ်စံနဲ့ဘယ်ဟာအရေးကြီးနေလို့လဲ။ဟမ်။ဘယ်ဟာပြောပါအောင်အန်ဒီရဲ့ကျွန်တော်တို့ဝိုင်းပြောရလဲဘလို့မှပြောလို့မရဘူးဖြစ်နေတာ။နေစားပါဦး။မင်းတို့ကဟုတ်မင်္ဂလာပါအန်ဒီဟိုတွေ့ရတာဝမ်းသာပါတယ်ဟိုကျွန်တော်ကဟိုစိုင်းစရာ KT ဘန်အေးရပါခင်ဗျာ။တမတမငါအသက်50ကျော်နေပြီ။အဲ့ဒီ KT ဘန်နေပါတယ်ငါသုံးစရာမလိုတော့ဘူးလာပြောနေတယ်နေတော့နဲ့မဆိုင်ရင်နေတော့ဝဲဝဲမှနေအစ်တီခိုက်မိလို့ကတော့ငါတောင်းဝင်ပြီလေဟာဩပါကြီးဟာဟေးဟိုဒေါသကတော့ရာဇဝင်ကြီးဆက်မဲ့ဒေါသဖြစ်နေတယ်ချိန်နေမကောင်းသလားဖွင့်ချလိုက်ရင်အိမ်ထဲမှာကြွထွက်သွားနိုင်တယ်အဲ့တော့လက်မယ်ဟာဒီတစ်ခါလွဲတာမှအကြီးကိုလွဲတာကွာဟဲ့ဘေးဟာမင်းငါတို့ရွေးတိုက်တာမဟုတ်ပါဘူးနော်ဒီပါမင်းတို့ကဘာဖြစ်လို့ရွက်တတ်ရမှာဟဲ့ပညာရှိသတိဖြစ်ခဲ့နော်အော်ကြီးကျယ်ပြောမနေသမှနေအေးရမင်းဘယ်တော့မှမှန်ဘူးလို့လဲအမြဲတမ်းလွဲနေရပဲဟဲ့လူဟာဟဲ့အောင်နေအဲ့စာကိုရေးတဲ့အချိန်မှာမင်းတို့တွေလည်းရှိရယ်လေအဲ့ဒါကိုစပြီးတဲ့ရေးတဲ့ကမပြည့်စုံလို့ထင်လို့ရှင်မင်းတို့ပြောပေါ့အခုမှလာပြီးငါ့ကိုအပြစ်တင်မနေနဲ့မကွာဟဲ့မင်းလွဲတာလွဲတာပဲမောင်ရီဟာဟဲ့အောင်နေမအေးရလာနေမင်းဒီနေ့အင်ဂျယ်ကိုဂရိပေးဟာလေအမွတ်စားရတော့ဝယ်မယ်လို့။ဩ။ဟိုအဲ့ဒီကိစ္စလေးမိမဟို။နောက်တစ်ဖက်လောက်ရှိလို့မရဘူးလား။တော်တော်စေရေပြက်နေ။ဟိုမရောက်ကွာ။အင်ဂျယ်ဒီနေ့ဆိုဒီနေ့ပဲ။ဟွန်း။မောင်နော်။အခုအင်ဂျယ်အင်ဂျီသွားလဲမယ်။ပြကြရဲတခါရဲသွားမယ်။မောင်ဆုံးလောက်တာနော်။ဩအဲအမ။တိုက်။ကဲဩပါ။မင်းလည်းကြားရတဲ့အတိုင်းပဲဘလို့ပါလဲငေါပြေးကြစမ်းပါကွာဟောရမင်းတို့လင်မကြီးကစိတ်ညစ်လိုက်တော့ကွာခဏနေဟုတ်လား2000လောက်တော့ပါအေးအဲ့1000အဲ့2000ပေးအဲ့1000ပေးပြီးမပေးပါမကွာမင်းကလည်းဓမြတိုက်နေကြတယ်ရော့မသာကုန်မအေးအေးရနော်မသိကြအောင်စောင်းမနေနဲ့ဘလို့ပါလဲပေးဟွန်းလာပြန်ပြီတို့ပါကွာမင်းကလည်း1000ခွဲတော့ပါနော်ရော့1000ယူ9000တော့ငါသုံးဖို့ယူထားမယ်300ဟောတော့သူပတ်စံမလောက်သေးဘူးကွာဘာညာတော့ဟောနေ ਉ ငါဟိုကောင်ကြော်ကြီးစီကနေနည်းနည်းချီးကြည့်လိုက်အောင်အဲကြော်ကြီးဟင်ဟိုမင်းမပတ်စံရှိလားရှင်ဟောနည်းတော့ကြီးပါကွာရောဘာလဲမင်းသုံးလို့လားအေးလေဒီမှာအင်ဂျာတို့ဒီနေ့ဝယ်စားလိုက်ဝယ်ပေးဆိုလို့ပတ်စံမလောက်ဘူးဖြစ်နေလို့အဲဆိုငါကြောပုတ်လိုက်တဲ့မှာပတ်စံ300ရှိရတယ်မင်းလိုချင်ယူသွားလိုက်အေးအေးအဲဆိုငါယူရမယ်နော်ဟောနေတော့တော့တက်တာတော့တော့ကြော်ကြော်ကြော်ပုံပြီးအဲ့ဒါနဲ့ပဲငါတို့ပါပါနည်းနည်းဦးတေးပေးခင်ဗျာ
ဒီနေ့ည9:00တိတိမှာငွေသိန်း50တိတိကိုဦးတေးပြတယောက်တည်းဘုရားကြီးနောက်ကခင်းတော့လာထားပါငွေရသည်နဲ့အိမ်ကျဲကိုအိမ်နဲ့ရာရောက်ပြန်ဖို့ပြပါပုံကိုလောင်းပြန်လက်မျိုးပြန်ပေးခိုင်းရှင်းကြားတယ်နော်ကြားပါလေမိမညာကျမကျမကိုမိမနဲ့မခေါ်နဲ့လို့ကျမပြောနိုင်ရဲ့ခလားမိမမလို့မိမလို့ခေါ်တာပဲမိမညာကန်းနာစရာလားကွာမိမကိုမိမလို့မခေါ်လို့မမယောက်ျားလို့ခေါ်ရမှာလားမိမညာဟိုဒေဗစ်ကျမတော့တော့ရှင်းသိရဲ့နော်ကဲတော်ပါတော့မာကြီးရဲ့မာကြီးလည်းတော်ပါတော့ကိုကြီးကလည်းမာကြီးကြတော့တော့တော့ပြခေါ်ပါနဲ့ဒီအချိန်မှာလူမလေးကိစ္စအရင်ရေးကြည့်တော့နည်းနည်းလုပ်နေလို့မရဘူးတခုခုအများဆုံးဆုံးဖြတ်မှရမှာငါလည်းစဉ်းစားနေပါလေညိုကြီးကကျမတပီးရဲ့အတွက်ကျမအရန်ကိုစိတ်ပူနေပြီနော်ရှင်ဒီလိုပဲရေခဲရုံးကိုဖင်ခုပြီးထိုင်နေတော့မှာလားအင်ကေဟိုအချင်းနေဘာထူးနေထူးတယ်ပိုပြီးထူးတာမင်းတို့တွေပဲဗျာဘာများထူးထူးထူးလဲဟုတ်တယ်လေကွာပြန်ပြီးခိုင်းရတခုခုအကြောင်းကြားလိုက်ပြီးဆိုတာနဲ့မင်းတို့ကဆိုင်ဆိုင်နိုင်နိုင်ရောက်လာတော့တာပဲအဲ့ဒါထူးကြတာဘောကွာဒါမသိလို့ရှိရင်မင်းတို့ကပဲတရင်ကြူရနေတယ်လို့ပဲဩအင်ကေကလည်းဟိုမဟုတ်တာဟိုကျွန်တော်တို့ကဘာလို့ဟိုတရင်ကြူရမှာဟိုကျွန်တော်တို့ကလေအင်ဂျယ်လေးကိုစိတ်ပူပြီးအမြဲတမ်းစောင့်ကြည့်နေလို့အခုလိုမျိုးတိုက်ဆိုင်သွားတာအဲ့လေအင်ဂျယ်ကလည်းသဘောရုံနဲ့ပြောတာပါကွာဟိုအရေးရဲ့အကြောင်းရင်ရှိလာပြီဆိုရင်တော့မင်းတို့လူငယ်တွေဝင်းရံပေးတာအင်ဂျယ်တို့တော့တအားပါပဲကွာဩအင်ဂျယ်ရဲ့ခင်ရဆွေမျိုးမင်းရဟင်းကောင်းဆိုတဲ့စကားပုံနဲ့ရှိတာပဲအင်ဂျယ်ဘက်ကအကူအညီလိုလို့ရှိရင်ကျွန်တော်တို့ကြိုက်တဲ့အချိန်သာပြောကျွန်တော်တို့ကူညီဖို့အစင်တော့အန်တီသဘီလေးကိုဒီနေ့ည9:00တိတိဖះကြီးအနောက်ကထင်းယူတော့မှလာရွေးပါတဲ့ဒီစားကအန်တီသမီးရဲ့ဘဝအတွက်နောက်ဆုံးရွေးချယ်မှုဖြစ်နေတယ်အင်ကေဟိုအချိန်နဲ့နေရာကိုလေဟိုပြည့်ပြည့်စုံစုံတိတိကျကျသိပြီဆိုတော့အောင်ကြီးဒီတစ်ခါလုံးဝမလွဲတော့ဘူးဟဲ့မင်းကလည်းတူတူတက်တာလှုပ်ဆန်းမှာတော့ကြဘေးလူတွေရိုက်မိကုန်မင်းကလည်းကွာငေါငန်းတာလို့ပါကွာဒီနေ့ညာငါတို့ရဲ့လက်မညွန့်ပြန်ပေးခိုင်းရာဦးတေးပေးဆရာနဲ့ငွေ350တောင်ရတော့ဟာဟာဟာမင်းကလည်းလွတ်ပြီးတော့ပြောင်းနေတယ်လို့နောက်တဲ့ကိစ္စတစ်ခုရှိနေတာဘာကိစ္စလဲဩမင်းကလည်းဦးတေးပေးဆရာငါတို့ပတ်စံရပြီဆိုတာနဲ့အိမ်ချက်ကိုအိမ်ပြန်ပို့ရမယ်လေကွာမင်းရလေအဲ့ဒီတပေါက်ရှိသေးတယ်သူ့ကိုဘလို့နီးနဲ့ငါတို့အိမ်ပြန်ဖို့မင်းပြောတာဟုတ်တယ်ဟုတ်တယ်အဲ့အရေးကြီးပါပဲမင်းဘလို့စင်တာဟာဖေရဘာလဲကေဒီပဲအရင်တရားလုံးရှိကပြောဘလို့လုပ်မလဲဒီညဓမင်းဝိုင်းမှာငါတို့အိမ်ကျဲကိုအိတ်စီးခတ်မှာကွာအဲ့ဒါဆိုလို့ရှိရင်ဘာမှ short တက်စရာအကြောင်းမရှိတော့ဥတေဘေးစီကနေပြီးတော့မအားတို့ပတ်စံတော့ရှော့ရှော့ရှူရှူရဖို့အရေးကြီးတယ်။ဥတေဘေးစီကပတ်စံရပြီဆိုတာနဲ့ရော့ဗရံများရော့လာတာပဲ။ Okay? ए မင်းအိုင်ရမစိုးဘူးရော။ကောင်းတယ်။ဟာ။ဘာလဲ။ Yeah. မင်းကမောင်။မအားတို့ကောင်မလေးကိုပြင်ပြန်ဖို့ကိစ္စအောင်။ဟိုကောင်ဥကလက်ခံပါမလားကွာ။ဆက်စားနေပြက်တာတက်ပြီးတော့ဟာမင်းကြော်မကောင်းချမ်းမကောင်းနေဖြစ်ကုန်။ဒီကောင်လက်ခံအောင်ပြောပါမလား။ตุ้มเม้มมาเว้ยว่ะนอกจากเปลี่ยนโคดแล้วบาจีเลยหมอบล่ะครับครับเอาไอ้ไดโนว่ะเอ๊ะโอเคเอาเลยเอ๊ยอซาจาเฮ้โกบารัวทูซันดอไอ้เจ้าทําไมได้บาคูจี้ลูกโหบามาอามนานเลยเนาะโหอุกกาเนี่ยผีสัวแล้วอกูรู้ไอ้ผีเว้ยဩကာရဲ့အမေဆိုတာလေအကိုတို့ရဲ့အမေဩကာရဲ့မိန်းမဆိုတာလေအကိုတို့ရဲ့မိန်းမကိုတို့မြသုံးနေတာမယိုင်းလိုက်တာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးကိုဩကာရဲ့မိန်းမကလေကိုတို့ရဲ့ညီမလေးပါပဲလို့အဲ့လိုပြောချင်တာအဲ့လိုပြောချင်တယ်ဩကိုရရောတစ်ခါစားကြပြီရော့ဟမ်ဩဟိုမစားသေးဘူးမစားသေးဘူးဟိုလက်ထိတ်မှာဟိုဘီယာလေးတောက်တောက်လိုက်ပါပါလေးတော့ပို့လို့ပါတန်းတယ်ခါလေအေးမင်းတို့လက်ဆောင်စားနော်ဘာမှအားမနာဘူး။ဘုံရတော့သမားကြီး
မိုင်။မောင်မဲလို့ထမင်းစားလိုက်ပါလား။ဟင်။ဘာဖြစ်လို့လဲမင်းမဲ။နင်းနေပေါ်တော့ဝင်အောင်သားပါ။အိုးမောင်ကလည်းစားတော့ထဲမှာဖက်ပြွယ်တိလား။စားမစားတဲ့ရှော့စားတဲ့အဲ့မှာချက်မရင်းနဲ့ညွတ်သားမောင်ရဲ့ပြောထမင်းလည်းအသက်မရှိတယ်လေမစားရသေးဘူး။ကဲပါအဲ့ဒါပြီးရောနော်။မောင်မဲနှစ်ယောက်သာစားလိုက်တော့မှာ။ဒါချင်းအဲ့တော့ဟောရ။ဟုတ်။ဆိုင်းဆိုင်းရူအိတ်ရှင်လား။မြေကတက်တာလားမသိဘူး။မြေများထားတာဦးမ။အဲ့တော့မဲဘူးရ။ကောင်းသားလား။ညာလာမြစ်တည်းသားပြော။ဟုတ်လေလား။ဝင်ရော။ဟဲ့လား။ဟာ?ဟဲ့။ဘလို့လို့ဖြစ်ကုန်တာတော့။အော်၊ထမင်းဆိုင်နဲ့လေ။အဲ့ချင်လို့ဆိုပြောမှအိတ်သွားတာပဲ။အဲ့ဒါပြောတာပေါ့။ယောက်ျားပြင်းတော့ကြောခင်းတဲ့။အင်ဂျီရောက်ကြအောင်ပြောရဖြစ်မယ်နော်။ဟိုအင်ဂျီရောက်ထမင်းမစားဘူးလား။အော်အင်ဂျီရလေလေလောက်ကောင်းကြီးထုတ်နေစားတာ။အရင်ပြည့်နေလို့အဲ့နဲ့အင်ဂျီထမင်းကိုလေကိုအုတ်ကောင်ပြေးလိုက်တာ။ဘလို့တော့စားသေးလဲမသိပါဘူး။စားလိုက်တာလေခေါင်းတော့မပြောင်းနိုင်ဘူးလား။ဟောပါ။ခရီးရေးဟောပါ။ခရီးရားမယုံပြန်မင်းခိုင်းရှင်နေဘာမှငွေထုတ်ဖို့အဆင်မပြေပါတခင်နောက်ထပ်3ရက်ခန့်စောင့်မေးပါရမေတ္တာရက်ခန့်ပါပုံဦးဒေးဗစ်ဟာဒါတော့ဖြစ်နေမာတို့တမင်တက်တက်ရောက်လာရဘာမှငွေထုတ်လို့မရတော့လုံးဝမဖြစ်ထိုင်ဒါတက်တက်မှမာတို့လူလဲကြတာပေါ့ညာနေညာနဲ့မျောနေဘိုးတော့ပါဟာဟာကာမီတို့ကာမီတို့ဒီဒီဒီမပြေနဲ့မပြေနဲ့ဒိုင်းတန်းတန်းတန်းနိုင်ဒိုင်းဒိုင်းကိုဘယ်လိုလဲအရှိမောဒီပါအာကွာမင်းအဲ့ဒီဝါနေကြည့်ပြောစရာရှိတော့သမီးရဲ့ဟောသမီးအခုဘောင်ကနေနေတာလေသမီးမန္တလေးမှာနေရဆိုတာမဟုတ်ဘူးမလားအာသမီးအမှန်နဲ့ပြောပါမယ်တော့လေခင်သမီးလေသမီးကိုအခန်းနဲ့ခေါ်ပြီးပြီးလိုက်ဒေါ်လေးရိပ်မိပါတယ်အခုလေသူစီစဉ်တဲ့နေရာမှာနေနေရမှာလားသမီးရတာအုတ်ကောင်ကိုမေတ္တာစင်မေတ္တာမှန်နဲ့ပေါင်းသိနေတာသူတို့အဖွဲ့ကသမီးပေါ်မှာမရောသားဘူးသမီးရဲ့
ดอลลี่เพียงซูโลล่ะดีโลตะมี้เอ้ดีโล ในเพศใส่มาโดเล่แห่เนี่ยတွေ့တယ်သူတို့อ่ะตะมี้อเปเชียเนี่ยปะสันตาบิตะมี้โหเปลี่ยนไปซวยไปโลเด้ตู้ดิပြောနေတာโดเล่เนี่ยอกงจ้าล่ะบลูพ่อซอพ่อซอตู้อ่ะตะมี้เปลี่ยนไปซวยหาตะบอบ่เนาะဟုတ်တယ်ตะมี้เอ้ตะมี้อเปเชียงวยညှစ်ชินโนตะมี้โหอเลยมานี้เนี่ยเปลี่ยนไปซวยหาล่ะอ๋อมะเลอยังจောက်พ่อกาวน่ะเนาะตะมี้อะดิไอ้มามะเนซินเนาะตอบิ ตมี้เนาะเลยโกอกะเองไม่เปลี่ยนจนเนาะฮะบาบาพี่โดเลยตมี้ตรุบ่ไผเลิกเลยซัวโอเลตมี้ส่องจิตินดิเอ้พี่เอาเลตรุบลาวที่ออกตันซะเลยซัวโอตมี้เล็ดซ้อเล็ดไก่ปะพี่ตมี้พ่อท้องจินดิเอ้โดเล็กเข็มตมี้โอเลโดเล็กเข็มเองมาหนีบ่คว้นอยู่บาล่ะเนาะบาคว้นไม่อยู่เสียชื่อเดตมี้เอ้ดีเฉยมาตมี้โหกาแหวบ่โดเล็กเข็มมาอติเอวะตาวนชื่อเดแกอะคู่เวไล่แกโดเล็กเข็มอะคู่เวไล่แกเนาะละห่าตมี้ล่ะ เปียวหุบดิกว่าเปียวอมู้ป่นโพด้วยเลยไตเมเนี่ยล่ะไม่ติดอ่ะสนเปยตนาเว้ยเนาะเหรออ๋อเฮ้ยหุบถั่วหลาลงชิงงารู้เนเมจี้อ่องกว่าเนาะเดี๋ยวจะไม่ติดอย่างซ้ําอ๋ออังเกเฮ้ยอ๋อไม่นึกว่าล่ะเฮ้ยอ๋อบาเลยไม่นึกว่าเปลี่ยนเบ้ตะมาดิหุบจองลาพั้นขันนะฮะหุบฮ่าๆๆๆอังเกอ่ะจี้ซ่าดาว่ากว่า อ๋อดาเนี่ยบ่าวมึงเบ็ดตั้วจ่ามึงเลยโหจนเราโหบ้าโหมึงอยู่เลยมึงอยู่เลยมึงเลยออนไลน์เนี่ยอังเกอตื้อเลยสิมึงรู้ซะล่ะเฮาได้เนาะอย่างเนาะเฮาได้เฮาได้เฮ้ยอังเกอังเกอ่ะเกเนี่ยสึกาเปียวเลยอ่ะสรุปว่าแหละกูปิ๊งๆกิ๊ดซ่าโหไต่มินดีจ้ะอ่ะมาหุบป่ะโหอังเกอ่ะเล่นนี่เสร็จอะหองตะลุงหลูจิโลเอ้อล่ะตรุสึกามาเนี่ยฉิตะลาโหลาบิตะเร็งส่งซะนะ ตะมิวลงปัดชามาบ่ฮะจ้าอ๋อบาเล่มินุมาแลนเนซะอะฮองยอมแมอติชิโลเออมะชิบ่มะชิบ่ชิบ่เลยทาบิชิบ่ชิบ่ยาบ่ฮะเออแล้วตัวละอังเกแลนเนซะอะฮองไล่ชะไดบ่เนาะโอเคขึ้นพี่โอขึ้นพี่โอเคๆๆเดี๋ยวนะเฮ้ยอ๋อตีเลยเปีย เตะลงซ่าတော့ไล่นี่โหไม่ต่อรู้เปียกว่ากูจ้อสีอ่ะเล่นไอ้สึกกูตั้วไปภွယ်มิโลษิงงารู้เล่นท้าดาดิโหปูปอดิโหปอกงมาบ่รู้ลงเลยอ่ะบ่รู้ลงมาเลยกูจ่อยื้อเล่นไอ้สึกงารู้ไม่ย่าจ่องต้องเวมาบ่ฮะมีมาบ่สั่นชีโดล่ะอ๋อชีโดไม่ชีโดรู้บ่จั่นบ้ามาบ่กูมีอ่ะเลยเดี๋ยวดาดาพี่แม่ล่ะเอาอู้โหโหลล่ะตอๆๆมากว่ามางาดีเล่นไอ้สึกกูเมนูกูเป็ดยอมไม่เอาล่ะหุบบ่าเลยกูจ่อย ကျွန်တော်တို့ဒီလက်နေဆက်တွေရောင်းပေးပါဗျာနော်မင်းတို့ဒိုးတော့ဟာဒိုးမဟုတ်ဘူးဟိုကြောဟိုကျွန်တော်တို့ရောင်းပါဗျာဟိုကျွန်တော်တို့လေကိုကြောတောင်းနေစီကျွန်တော်ကြိုက်စေးပေးပြီးတော့ဝယ်ပါမှာဟုတ်ပါတယ်ကျေးဇူးပြုပြီးတော့ဟိုဒီလက်နေဆက်လူပြန်ရောင်းပေးပါနော်ကိုကြောနော်မြန်မာငွေမပြောနဲ့ဒေါ်လာနဲ့စီးပေးမယ်ဆိုရင်တော့ငါဒီလက်နေဆက်လုံးဝမရောင်းပေးနိုင်ဒါပဲဟုတ်ကိုကြောဟို
ငါမိမတက်ဒီလက်နဲ့ဆက်ကငါတမိုးထားတယ်ဒါပဲကိုကြီးရောဟောကွာဟိုကိုကျော်ကလည်းဟိုနှိပ်လို့ရတာချင်းအတူတူဘာဖြစ်လို့အဲ့လိုဆွဲလန်းရအဲ့လိုကြီးရလဲဘာအော်မဟုတ်တောင်းမှမှာလေကိုကျော်ရဲ့ဟိုခြေစလုံးဖတ်သူလည်းဖတ်ပါမယ်ဗျာဟိုဒီလက်နဲ့ဆက်လေးကျွန်တော်တို့ရောင်းမိပါတော့တို့ပါဗျာတို့မရှိဘူးတောင်းမင်းတို့ကကြောင့်ငါ့ရဲ့ဒီလက်နဲ့ဆက်အသေးတန်လိုချင်ရတာငါ့ကိုကျိုးချောင်းစီတော်ပြီးလို့ရှင်းပြ။အော်အဲ့ဒါဒီလိုရှိတယ်ကွယ်။ဒီလက်နေဆက်ကအော်ဟိုဖုံးချောင်းလူဖို့ဟိုဆရာတော်ကလိုချင်တယ်ဆိုလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆရာတော်ကပ်ဖို့ဟိုဒီဒီဒီနားလေဝိဇာတောင်းကလေကိုချောင်းလေးကိုကွယ်လေအဲ့ဝိဇာတောင်းဆရာတော်လေဆရာတော်ကလိုချင်တယ်လို့မိန့်လိုက်လို့ကျွန်တော်ကဝယ်ပြီးလူမလို့လုံနေတာအဲ့ဒါအဲ့ဒါဟုတ်ပါတယ်ကိုကျော်ရဲ့ဟိုကိုကျော်သားလေဒီလက်နေဆက်လေးကိုရောင်းပြီးမယ်ဆိုရင်ကိုကျော်လည်းကုသူရတယ်ကျွန်တော်လည်းကုသူတွေရမယ်ဘယ်လောက်ပြောစရာကောင်းလဲနော်ဟုတ်တယ်ဟုတ်ကိုကျော်โอ้จนเราดีแลนิดเสร็จเลยโหย้อมมาหมดล่ะหิเอ้ยบ่มาโรอีนี่หลอกเนาะงาอภิเอ๋อหมดดีแลนิดจะทุกข์จะเลยนะอ๋อถ้าจ้องมาดาวตําท้องดาวบ่ดาวบ่ดาวดาวแม่กว่าปิสิติขาละลูกติขาละบ่ดาวบ่กูจ่อเอ้ตระวาตะคู่กันตะคู่บ่ตะเปตระกามตะกาเว้ยลิเตียนโกน่ากูบ่มาป่าวอู
ကောင်းမှုကုသိုလ်တစ်ခုတည်းပါလားဒါနဲ့ဒီလက်လက်ဆက်ကိုမင်းတို့ဆရာတော်လှူနေတယ်တင်းတယ်အေးတယ်တင်းတယ်ဆရာတော်ကမှဟုတ်တယ်တရားအလှူဆိုးတော့လေကွာငါ့အတွက်အလှူလည်းပေါအောင်လို့ဟုတ်ကဲ့ဒီလက်လက်ဆက်ကိုမင်းတို့ရှော့စင်းနဲ့ရောင်းလိုက်ဟောကျေးဇူးတင်လိုက်တာကိုကျော်ရဲ့ကျေးဇူးတင်လိုက်တာဖြစ်မနေမှုလို့သာလွတ်ပြရမှာကွာ။မဒါကြီးကိုနှမျောလိုက်တာ။အော်အောက်ကရံကို့လေဘင်းကိုကို့စွတ်မဲ့ကျိုးကွင်းကိုလွတ်ပြရမှာမင်းကဘာလို့နှမျောနေရလဲ။ဟာမရှိမရှိမပတ်စံနဲ့ဝယ်ထားတာကွာမင်းကလည်းနှမျောတာပေါ့။ပစ္စည်းတင်ကားတာလူတင်ကားတာပါကွာပစ္စည်းချင်းပြစ်လိုက်စမ်းမင်းကလည်းကတော့ပါမင်းကလည်းပြီးရောကွာလာလာကဲ1 2 3 အောင်ကြီးကအောင်ကြီးHa! Huh? Ivan! Ha? Yeah. Hey, Dali! Me no jan da ko me la. Du ka lo. Yeah. Du jan. Ko lo ma sam me ne de sai. Tot tot ko yo sa ya kaung ne ha. Haut de. Ta na lo ko wa be kai. Body ja pa sat nga nai ko. Ha la me no yau ja de lo me lo la. Ha yau de. Ho jin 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 no ba ba kai pi lo le ya. Eh, di ba di ba. Ba ba bo ni piao ni ne.မင်းတို့ငါတပီကိုပြန်ပေးဆွဲသွားရမှာအခုဘာမှလဲငါတပီဟမ်ဟိုမဟုတ်ပါဘူးအန်ဒီရေဟိုကျွန်တော်တို့မှလေဟိုအဲ့လိုမကောင်းတဲ့စိတ်တွေကိုမရှိပါဘူးမရှိပါဘူးခင်ဗျာမရှိပါဘူးဟုတ်ပါဘူးအခုမှညနေပြောင်းတိုက်ပြီးတော့ညင်းမနေနဲ့ကွာငါတို့ကလူကြီးတွေမင်းတို့ပစာဟာနဲ့ဘိုက်ထဲမှာဦးပကတဲ့ခွေလဲဆိုတာပြီးပြီးသားကွာအေးငါမိတ်ဆွေရဲရရှိရဒီအမှုနဲ့ပတ်သက်ပြီးတော့ငါတို့တုံ့တက်ပြပြီးတော့ဟေးပါပါမင်းတို့လူကြောက်ပုံတော့လေးနဲ့ဖြန်းကြပြီးတော့ဒေးဗစ်ကိုဆရာလာလို့မင်းတို့နှုတ်ပါသေးတယ်ကွာနှုတ်ပါသေးတယ်ဟုတ်တယ်ကိုယ်ပြတာမှန်တယ်ကြီးကောင်တွေပြန်ပေးခိုင်းဆက်ဆွဲလိုက်တိုင်းဆက်ဆက်မြက်မြက်ရောက်ရောက်လာတယ်ပြီးတော့ဆက်ဆက်စုစုလုပ်တယ်ကြောက်နေပါကောင်းတယ်ဟဲ့ရောမင်းတို့ပါကောင်းတယ်ပြန်မကောင်းမှုဆိုတာစိတ်ကြွယ်ရမရှိနင်တို့ယောက်ျားတွေမလားအဲ့ဒါဆိုနင်တို့အမောင်နင်တို့ဝန်ခံလေဟုတ်ကဲ့ပါကျွန်တော်တို့ဝင်ခံပါတယ်ဟုတ်ကဲ့အေးရမင်းကတော့တောင်းဖို့မကြိုးစားပါနဲ့တော့ငါတို့ရဲ့မောင်ငါတို့ဝင်ခံလိုက်ကြရအောင်ဟုတ်ပါတယ်ကဲကျွန်တော်တို့မှားပါတယ်ဒါပေမဲ့ဟိုကျွန်တော်တို့စီးပွားဖြစ်တဲ့ဘောမျိုးနဲ့မှားတယ်မှားတော့မဟုတ်ပါဘူးရှင်လဲလျှောက်သွားတာပြားလဲဆွဲသွားဆိုလို့ဟိုကျွန်တော်တို့အမှားနုနုလေးကိုကျူးလို့မိတာပါအာမှားတာပဲကွာนูราเร่ยิ่นน่ะเร่ชี้เด้ล่ะกว่าไม่จี้တော့นูราบ่อ่ะแกเอ้กาก็จี้တော့ยิ่นเลยพี่ยิ่นเลยพี่ครับนี่ดาเร่ใส่ม่วนซาอูเป้มาเลยงาตะมี้เป้มาเลยโหโหอังแกตะมี้โหจนเปลี่ยนไม่ซ้อดาหมอบ่าวครับโหลุงเหงจีนเมตตาเหมียโหลจนคู่ปองเต็มมี้ดาฮะพอเจอเร่เอ้นี่โหอสาเปียวတော့งาตะมี้ก็เปลี่ยนไม่ซ้อไปแล้วงวยยิ่ดเด้အခုကြတော့ခေါ်ယူပြီးရလက်ထပ်ပေါင်းသင်နေ။နင်တို့ကလိန်ကကြက်လဲတယ်ပါလား။ဟမ်။ဟုတ်တယ်လေ။ရှင်တို့ဒီလိုမလက်မပြောကြည့်နေမှာလား။အေး။လက်မပိုက်ဘူး။ခါထောက်ပြီးတော့ပြောမယ်။အာ။ဟမ်။ဟမ်။ဟေး။ခါထောက်ပြီးတော့ပြောပြောလက်မပိုက်ပြောပြောဒီကောင်တွေပြောနေကြပြောနေလား။ဒီကောင်တွေကိုဒီတိုင်းပြောလို့မရဘူး။အောင်ချောင်းရဲမှုရှင့်မှာကြားနိုင်ဟာအတော်မတော်တလားအစားမတော်တလားတဲ့ဒီဝရစကားနင့်နဲ့မစားပဲရောင်မမီခဲ့တော့ငါတော်မပါကွာငါတော်မပါကွာဘူလောက်ဆိုရင်အိမ်ရဲ့လေတော့ငါဟုတ်တယ်လို့ဒီလောက်ပြီတရားလိမ်ပါလေဦးလေးကြားစကားတွေးခြင်းပါလေဆိုမှအခုတော့ခါရမဖြစ်နေရတဲ့ဘဝနားနေလားဟမ်ဒီလိုမှသူ့ပဲဆရာသူ့ပဲကဝိတက်လိုက်တာလည်းသူ့ပြင်းနှယောင်မရှိဘူးတကယ်လည်းညံနေစီကိုမှတ်ချောက်တင်ကြည့်လိုက်တော့သူ့ငယ်တန်းတော့အပြင်းကြီးလေအလကရောင်ပင်ပင်နဲ့လူရဝဲဆွဲလေရတခုတော့တန်ကြောင်ကျွတ်ကျွေးကမှအတန်ကောင်းဖြစ်စရာကျွတ်ကျွတ်ဆိုပြီးမြည်ုံမယ်ငါတို့မှာတော့ကွာပုစရာဒီစရာလည်းမရှိကျွတ်စရာပစိုးရလည်းမရှိနော်အခုတော့ချွတ်ချုံကြတဲ့ဘဝရတာဘယ်ကောင်းကြောင်းလဲဘေးနဲ့ဘေးဝသာကြီးတော့
ုံမလုံးပုံမလိုက်ကမှထုံရက်ကနိုင်တော့တာလားဆိုင်ရှာကေဒီပဲရဆိုင်ရှာတယ်ဗျယူဆိုလို့ပေးတော့ပေးတော့ပေးတာနားတယ်လားဘောမြင့်တာလေးပလက်ဘွားနဲ့စင်စရာတွေဇောကြွပြီးတော့ဟောတာလေးအေးလာအောင်လို့ချောနှမကိုပြန်ပြီးဆွဲမိပါတယ်လေခုတော့ဖြစ်လေအေးမလာပဲလေဘေးနဲ့ကြုံနေရပြီအမေရေအမေကပြစ်ကိုလက်ကြည့်ပါအောင်လို့ပြေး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 တော့ပြေးတိတ်ဆက်ကွာဟောညင်းတာပဲဒါတော့နေရာလေးဆိုင်နဲ့မိဘနာမည်ပြောဟုတ်ကမင်းရေးစပြောဘာဥတုံးကြီးအမိမတ်တင်ရွှေနေသားမိတီလာမျိုးမိသားနောက်မှာနေတယ်အိမ်မက်89มีเอากาลุตองอย่างเลยอู้จุยหมูยงหวนย่องเลยจ้ะพี่ชิบาเพลุเลยบาเพียมาเลยตะมี้เนี่ยตะมี้โอเปลี่ยนเบ้ซวยไปแล้วตะมี้เพเสียงวนนี่โลเด้ขอเว้ยดุขะมณีเนี่ยตะมี้เออะกูอู้จุยหมูยงมาเลยตะมี้อะเพียวอะเมียวตูรอย่องเลยจ้ะพี่อู้พี่ตะมี้เนี่ยไล่ตัวมาโอเพิ่มเลยกูมาเว้ยลีก้องนี่ตองตะวายชูอ่ะรอเด้เปียဟုတ်ပါရဲ့ဗျာကြီးရမှုငယ်အောင်ငယ်တဲ့မှုကိုပပြအောင်ကျွန်တော်တို့ရဲ့အပေါ်မှာအပြစ်မမြင်မဲ့အချစ်ဝင်ပြီးခဲ့တဲ့အငယ်နဲ့အညီကိုကျေးဇူးများကြီးတင်ပါတယ်ဟုတ်ပါတယ်အငယ်ဟိုအငယ်သားလေးဒီမှုကိုမကြေအေးပေးခဲ့ဘူးဆိုလို့ရှိရင်လေဟိုကျွန်တော်တို့ဘဝကလေမတွေးဝင့်စရာပါအင်ကြီးဟုတ်တယ်ဟိုနောင်ဆိုလို့ရှိရင်လေဟိုအခုလိုမျိုးစိတ်ကူးရင်ဆန်ပြီးတော့ယူကြောင်ကြောင်နိုင်တဲ့အလုပ်မျိုးဘရောမမလို့တော့ပါဘူးလို့အားလို့ရှိမှအောင်ကျွန်တော်ဂရိပေးပါဗျာမင်းသိဖို့ရည်ကြီးဖေးပါတယ်ဟိုအခုလို့ဖြစ်ရတာလေအင်ဂျယ်ကြောင့်ဆိုလည်းမမားပါဘူးအင်ဂျယ်အုံဖြုံကြီးခဲ့လို့ကိုကာရောအခုလိုမျိုးလုံးမိလို့ရအောင်လုပ်ခဲ့တာပါအင်ဂျယ်ကလေစီးတဲ့ရေဆဲတဲ့ကတိတုံးခဲ့မယ်ဆိုရင်သူတို့ကအဲ့လိုလုံးမမဟုတ်ဘူးလေအဲ့ဒါကြောင့်ဒီနေ့ရစပြီးတော့အတုံးနဲ့ဖြုံခွဲခြားပြီးတော့တုံးမယ်လို့အားလုံးမူတည်ပေးပါတယ်နော်လူငယ်တွေအခုလိုအမြင်မှန်ရတာပဲအန်ကယ်တို့ကရှင်းနေစရာပါကွာအစိုးရကအကောင်းလို့ပဲပြောရတော့မှာပါမကောင်းမှုဆောင်ကောင်းမှုရှောင်ဟမ်ကိုဒေးဗစ်ရှင်းပါစေပြောနေရတယ်မားနေပြီဟာအေးဝါဒီမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားထားမှလူပိသားတော့မှာပေါ့ကွာမဟုတ်ဘူးလားပြောတာတူရောအန်ကယ်အန်ကယ်ရဲ့စကားတွေကိုကျွန်တော်တို့အားလုံးမသားတာပါခင်ဗျာမယူသည့်စကားပြောတာတော့မဟုတ်ပါဘူးအန်ဒီကျွန်တော်တို့လူငယ်ချင်းကလည်းခိုးပြေးပြီဆိုတော့ဟိုအန်ဒီတို့အန်ဒီတို့လူကြီးတွေအနေနဲ့ဘာများဆောင်ရွက်ပေးနိုင်မလဲလို့သိချင်တယ်ဟဲ့မင်းနေပြီမိမကြီးမင်းမဖြေလိုက်တော့ဖြေလိုက်တော့အန်ဒီသမီးလေးကိုသင်တောင်းချပေးမယ်လို့အန်ဒီရည်ရထားရယ်ဆိုတာသားတို့လည်းသိကြတာဟုတ်ကဲ့ကဲ့သိတယ်ပြီးပါတယ်ဒီနေ့ကမိတီလာအန်ဒီမိတ်ဆွေတယောက်နဲ့ဖုန်းပြောဖြစ်တယ်အဲ့ဒါသူ့ရဲ့သားတဲ့ကလောမှာတငယ်ချင်းတွေနဲ့သွားနေနေတယ်တဲ့ဒီတော့ကတော့အန်ဒီကအဲ့ဒါနာမည်တူမရှားလူတူမရှားလို့ထင်ခဲ့တာစောစောတုန်းကအုတ်ချုပ်ရေးမှုယုံမှာမောင်ဥကာကမိဘနာမည်တွေရောနေတဲ့လိပ်စာတွေကိုပြောတော့မှအန်ဒီမိတ်ဆွေရဲ့သားကမောင်ဥကာနဲ့အန်ဒီတို့ဟာကျွန်တော်ဟုတ်လားဟုတ်တယ်ဟုတ်တယ်ကမမီမမီအဆိုတမီးနဲ့ကိုကနဲ့မခွဲတော့ဘူးပေါ့နော်မခွဲဘူးမမီတကယ်သဘောမမီတကယ်သဘောပဲသဘောတူကျေးဇူးတင်ပါတယ်နေရဲ့အေးအဲ့တော့ရှေ့ပတ်ထဲမှာနှစ်ဖက်မိဘတွေတွေ့ဆုံပြီးတော့တမီးတို့မင်္ဂလာပွဲရောအန်ကယ်တို့မင်္ဂလာပွဲပါစီစဉ်ပြီးတိုင်ပင်ထားကြပါဟုတ်ဟုတ်အန်ကယ်တို့မင်္ဂလာပွဲဆိုတာကအန်ကယ်နဲ့ဟောဒီယာအန်ကယ်မိန်းမတို့ပြန်ပေါင်းထုတ်မဲ့မင်္ဂလာပွဲပေါ့ဟုတ်ပြီစကားဆိုရင်အန်ကယ်တို့နှစ်ယောက်ကပြန်ပြီးတော့အစဉ်ပြေသွားကြပြီပေါ့နော်ဒါပေါ့ပါဟိုသမီးလေးကိစ္စကိုအကြောင်းပြုပြီးတော့အန်ကယ်တို့နှစ်ယောက်ကဦးဂျင်ထဦးဂျင်ဖြစ်
Jujin dah jujin ni dua dah. Ben, sih lu ni ni ada sih yang jauh ni keli, mana ni keli? Ah, sih. Jujin ni ya, jujur lalai. Aci ni macam ni. Eh, ada. Mana ni? Memu ni aci ting ni. Jadi apa? Jujin dah bang ya. Bukan. Tahu apa bukan? Balut. Babi apa lagi? Oh, kali ni engkau mengelak sambil ada, tanai balut. Kau ini mai jam baru buat lu apa bukan? Balut apa bukan malu? Balik. Mereka ngau jauh apa jam atau jenola? Jauh apa jam atau jenola? Biar ni lah, bahu. Bila tu tu kumat seni tu, ni mengelak macam kau mukul ya sih lah. Oh, biar biar. Ani jam baru sih. Kalau biar ni lah. Aku belum lama malu. Oh, aku luar dia, nak ni macam. Jadi lo luji dia, aje uzah bela, no? Ah, lo lepas ni uli, ada kau uzah bela apa? Dah sama awak beli. Jadi lo nampak sah, tapi lo ye sama. Okey, okey, lo ye sama ni. Iya, tapi le. Jom lepa, lepa lah, boh, tapi ye, oh, tapi ya, ini ane yuk ni ada dalam ni, jom lepa, sih bulu. Oh, aku alung sih di dalam itu lo, mana siapa? Kini. Yang apa jono? Pasti. Si biru aja, si biru asih dia. Apa? Apa? Apa ni si biru lau? Bahaya mana? Eh, kini si naji ni. Oh, kali ni enjin mengelak sambil dah. Hanya itu. Mai ni kui biar bau topi dah. Bau macam mana? Apa ni nak bau? Apa ni? Mulai mida tu tu makan ni dah. Nampak lama sangka mula air biasa pasir ni. Hei, hold deh, masau ngau, masau ngau. Aku hai deh. Hari itu, tom mengelak jenji tu. Ada kau dah uzabi aja. Si kau dah uzabi aja. คุยเนี่ยไม่ได้ยังไม่พูดยาอ๋อมาอีเนี่ยจะยาคาเซอร์อะไรไหมฮะอ๋อเดี๋ยวเลยโน่นเนี่ยโน่นเนี่ยไอเนี่ยจะยอมยอมยังไงสั่งอะไรกันเนี่ยโน่นเนี่ยโน่นเนี่ย